င်္ဂလာပါပရိသတ်ကြီးရေကျော်ထော Love Story YouTube Channel ကနေတင်ပြဆိုပါရရှင်ဒီစီမံမှာပရိသတ်တွေအတွက်စိတ်ဝင်စားဖွယ်ရာကောင်းတဲ့ဇာတ်လမ်းကောင်းများစွာကိုတင်ဆက်ပေးနေပါတယ်ရှင်ဒီနေ့မှဆိုရင်လည်းစာရေးဆရာမတ်ဦးစာရေးဘလူးနတ်ခတ်ဆိုတဲ့ဇာတ်လမ်းအစအဆုံးကိုတင်ဆက်ပေးသွားမှာပါရှင်ဟုတ်ကဲ့ပါရှင်တင်ဆက်မှုကိုမစတင်ခင်ကျမတို့ရဲ့ Channel ကိုလိုက်ရ Subscribe လေးလုပ်ပေးဖို့တောင်းဆိုချင်ပါတယ်ရှင်အသေးအသေးသောဇာတ်လမ်းများတင်နိုင်သိရှိစေနိုင်မှုအတွက်ဘေးနားကနူတီခေါင်းလောင်းလေးကိုလည်းနှိပ်ထားပေးပါရှင်။ချိန်ခနဲ့ချိန်လိုက်တဲ့ချိန်တန်ကြောင့်ခင်မေကြီးတယောက်ရှင်းထိတ်သွားမိတယ်။ခင်မေကြီးဟာချွေးသီးချွေးပေါက်ကျနေတဲ့မျက်နှာနဲ့လက်သေးမိမကိုလှမ်းကြည့်ရင်ဒုက္ခပါပဲ။မိုးရွာတော့မယ်။ဒီနေ့ကိုငွေဆိုင်မျိုးကပြန်လာမှမိုးကြီးလေကြီးနဲ့သာကြုံရင်သူ့အပြန်ခတ်ရကြည်ရဲ့လို့ညှဉ်းညူလိုက်တယ်။လက်သေးမိမသူ့ကိုပြန်ကြည့်ပြီးတော့မရှိတဲ့လူကိုတွေးပြီးပူမနေပါနဲ့ဝင်တော့ကြော်ရည်မကြခင်ခလေးမွေးရမယ်ဝင်တော့ကြော်ရဲ့အရေးကပိုကြီးပါတယ်ရှင်ကျုပ်မွေးဖွားဖို့အားလုံးအသင့်ပြင်ပြီးပြီလို့ပြောလိုက်တဲ့အခါခင်မေကြီးကဘိုက်ကိုလက်နဲ့အသာဖိရင်ဘိုက်ကတော့နာနေတယ်အရန်တော့မနာသေးဘူးခလေးကလည်းထွက်မဲ့အရေးကိုဘာလုပ်နေလဲမသိဘူးမြန်မြန်မွေးပြီးရော့လို့စိတ်မြန်သူပြီးပြီးတပြည့်တောက်တောက်ရေရော့လိုက်တယ်ဒီအချိန်မှာပဲအိမ်စီမင်းကလေးတယောက်မိနေခန်းနေဝင်လာပြီးတော့အပြင်မှာကလေးကင်မွန်တက်ဖို့ဆရာကြီးရောက်နေပါပြီရှင်လို့ခင်မေကြီးကိုပြောလာတယ်။အိမ်စီမင်းကလေးရဲ့စကားကိုခင်မေကြီးကဘိုက်ကဖြင့်နားရဲဆူယုံရှိသည်တဲ့ကင်မွန်တက်ဆရာကရောက်နေပြီ။တွားတွားစောင့်နေအောင်လို့ပြောလိုက်ဟဲ့ဟဲ့ညီကိုတခါတည်းမှားထားမယ်။ငါယောက်ျားပြန်လာတာကလွဲရင်ဘာကိစ္စမှငါလာမပြောနဲ့ကြားလာလို့လှမ်းပြောလိုက်တယ်။ဟုတ်ကဲ့ပါဝင်တော့ကြတော့မှားတဲ့အတိုင်းဖြစ်စေရပါမယ်။အိမ်စီမင်းကလေးဟာဝင်တော့ကြောခင်မေကြီးကိုရိုးကျိုးစွာပြန့်ဖြေပြီးအခန်းထဲကထွက်သွားတယ်။ဒီအချိန်မှာပဲမိုးကလေပြင်းနဲ့အတူတဝုံဝုံရွာချတော့တယ်။ခင်မေကြီးကဘိုက်ထဲကစူခနဲခန်းစားလိုက်ရတာကြောင့်လက်သေးမိမရဲ့လက်ကိုလှမ်းဆွဲလိုက်ရင်အမလီနာလိုက်တာ။ဘိုက်နာလာပြီးကိုငွေဆိုင်ရဲ့လို့တန်ကုန်အော်ဟစ်လိုက်တယ်။လက်သေးမိမဟာခင်မေကြီးကိုကြည့်ရင်မျက်လုံးပြူမျက်စံပြူဖြစ်သွားပြီးတော့ညှင့်ညှင့်ဝင်တော့ကြောညှစ်ထားလို့ပြောလိုက်တယ်။ဂျုံကနေတိုင်းကနေမြည်ဟင်းနေတဲ့မူးသက်လေပြင်းနဲ့အတူခင်မေကြီးဟာဝေဒနာကိုအလူအလဲခံစားနေရရှာတယ်အမလီနားလိုက်တာကိုငွေဆိုင်ရဲ့လုပ်ပါအိုးကိုငွေဆိုင်ရဲ့ခင်မေကြီးရဲ့တွေးယူတွေးတဲ့ညီညူတန်းကြောင့်လက်တဲမိမကအိုးဝင်တော့ကြတော့လေခလေးမွေးတဲ့ဟာတရားတရားအာယုံပြုတ်မပေါ့ဘင်းနေဝင်တော့မင်းကိုတနေရတာတော့လို့ရေရွလိုက်တဲ့အခါခင်မေကြီးကဝေဒနာကိုအံ့ကျိတ်ခံနေရင်းကဒင်းဒင်းကြောင့်ကျုပ်ဘိုက်နာရတာဒင်းကိုမတလို့ဘသူတနေရမှာတော့ကဲပါအောင်ကိုငွေဆိုင်ရဲ့နားလိုက်တာတော့လို့ရင်ကောင်းတန်ကြီးနဲ့အော်ဟစ်လိုက်ပြန်နေဥဝဲဥဝဲဥဝဲဆိုပြီးစူးစူးဝါးဝါးထွက်ပေါ်လာတဲ့ကလေးငိုတန်ကြောင့်လက်တဲမိမဟာချွေးသီးချွေးပေါက်တွေကိုတုတ်လိုက်ရင်မွေးပြီတော့မွေးပြီမင်းကလေးဖြူဖြူဖွေးဖွေးကြီးနဲ့ချစ်စရာလေးတော်လို့တန်ကုန်အော်လိုက်တယ်။မိနီကန်းကအတန်ကြောင့်ကင်မွန်တက်ဆရာကြီးဟာကြောက်တဲမုန်းနဲ့ကြောက်တံကိုကောက်ကင်လိုက်ပြီးတော့တတောက်တောက်နဲ့တွက်ချက်လိုက်တယ်။ဒီအချိန်မှာပဲတောက်တောက်တောက်ဆိုတဲ့တကားခောက်တံကိုကြားလိုက်ရတယ်။အိမ်စီမင်းကလေးကတကားကိုပြေးဖွင့်လိုက်တဲ့အခါပိုးအင်းကြီးပိုးခေါင်းပေါင်းစာတလူလူနဲ့လူကြီးနှစ်ဦးကိုတွေ့လိုက်ရတယ်။ခေါင်းပေါင်းစာတလူလူနဲ့လူကြီးနှစ်ယောက်ဟာမျက်နှာတင်းတင်းနဲ့အိမ်ထဲလှမ်းဝင်ရင်းဝင်းတော်ဟောင်းဦးငွေဆိုင်ဘဲမလဲလို့မေးလာတယ်။ဒီအခါအိမ်စီမင်းကလေးကကိုကိုကိုင်းညွတ်လိုက်ရင်ဝင်းတော်ဟောင်းဦးငွေဆိုင်မရှိပါဘူး။မြို့တက်သွားပါလေရှင်။ထိုင်ရပါအောင်ရှင်လို့တယိုတသိပြောလိုက်တဲ့အခါလူကြီးနှစ်ယောက်ဟာမျက်နှာတင်းမာသွားပြီးတော့ဒါဆိုဒေါက်ကီမီကြီးပဲမလဲသူ့ကိုခေါ်ပေးပါလို့ပြောလာပြန်တယ်။လူကြီးရဲ့စကားကြောင့်အိမ်စီမင်းကလေးဟာမျက်နှာပြက်သွားရင်ခေါ်ပေးလို့တော့မရဘူးရှင်။ဝင်းတော်ကတော့ဟာအခုအချိန်မှာကလေးမျက်နှာမြင်နေပါတယ်ပြီးတော့ဘာကိစ္စပဲဖြစ်ဖြစ်သူ့ကိုလာမပြောဖို့ကျမကိုမှားထားပါတယ်ရှင်ဝင်းတော့ကြီးဟာမကြခင်မှာမြို့ကပြန်ရောက်လာပါလိမ့်မယ်ဦးကြီးတို့ခဏထိုင်ဆောင်ကြပါရှင်လို့ပြောလိုက်တဲ့အခါလူကြီးနှစ်ယောက်ကဒေါသတကြီးနေ။အိုးမျက်နှာမြင်တာတွေဘာတွေနားမလဲဘူးခင်မေကြီးကိုခေါ်ပေးပါမဟုတ်လို့တော့မိနေကန်နဲ့ဝင်တွေ့ရလိမ့်မယ်ငါတို့မှဘာအယူမှမရှိဘူးလို့လေးတန်းမာမာနဲ့အော်ဟစ်ပြောလိုက်တယ်အခန်းပြင်ကအတန်တွေကြောင့်ခင်မေကြီးဟာအိယာပေါ်လှဲနေရကမျက်မှောင်ကျုပ်သွားရင်ဟဲ့ဟဲ့အပြင်မှာဘာတွေဖြစ်နေကြတာတော့မိချမ်းမိချမ်း
နာဆန်းညီတို့အလိုက်ကန်းစိုးကိုမတီးဘူးလို့အတန်ကျဲကျဲနဲ့အော်ငေါက်လိုက်တယ်ဖေမီကြီးရဲ့ခေါ်တန်ကြောင့်အိမ်စီမင်းကလေးဟာမိနေတဲ့အခန်းအတွင်ပြေးဝင်လာတယ်ညီတို့ဘလို့ဖြစ်နေကြတာလဲဒီမှာမိဖွားနေတာမသိဘူးလားကဘာပြတ်သလားအောင်မရတယ်ပွက်လောကိုရိုက်နေတာပဲခေမီကြီးရဲ့မမဲမှုအစုံးမှာအိမ်စီမင်းကလေးကအကြောင်းစုံကိုရှင်းပြလိုက်တယ်အိမ်စီမင်းကလေးရဲ့စကားကြောင့်ခေမီကြီးကမျက်လုံးပြူသွားရင်ဘာငါယောက်ျားနဲ့တွေ့မှဖြစ်မင်းဟုတ်လားကိုငွေဆိုင်မှားခဲ့တာတော့ရှိတယ်ငွေချီးထားတဲ့လူတွေအတူလာပေးလိုက်မယ်တဲ့အမလီငွေပေးမဲ့လူတွေပဲခေါ်လိုက်စမ်းငါစီမြန်မြန်လွှတ်လိုက်လို့ပြောလိုက်တယ်စိတ်မြန်လက်မြန်ရှိတဲ့ခေမီကြီးကဂတင်ခေါင်းရင်းမှာခေါင်းအုံခုရင်ကြောမီထိုင်လိုက်တယ်ဒီအချိန်မှာပဲခေါင်းမောင်းစားတလူလူနဲ့လူကြီးနှစ်ယောက်ဟာအခန်းထဲဝင်လာရင်းနဲ့ကျုပ်တို့အတူလာပေးတာမဟုတ်ဘူးခမားယောက်ျားဝင်းတော်ဟောင်းကြီးကျုပ်တို့စီကငွေတွေမဆက်နိုင်လို့အကျွေးနဲ့အိမ်သိမ့်မလို့လာခဲ့တာဗျာလို့အတန်ကျဲကျဲနဲ့ပြောလိုက်တယ်ကြားလိုက်ရတဲ့စကားကြောင့်ခေမေကြီးကအကြီးအကျယ်ထိတ်လန့်သွားတယ်။ဘာ?ဖယားဖယားအကျွေးနဲ့အိမ်သိမ့်မို့လာတာဟုတ်လား?အမလေးလေးကြားရတာသွေးတောင်တက်လာပြီ။မူးလိုက်တာရှင်။ရှင်တို့မဟုတ်တာတွေလာပြောနေတယ်။ကျုပ်ယောက်ျားကသူများစီကအကျွေးယူတဲ့လူစားမျိုးမဟုတ်ပါဘူး။ရှင်တို့လွဲနေပြီထင်နေ။ခေမေကြီးရဲ့စကားကြောင့်လူကြီးတယောက်ကလက်ကန်အိတ်ကြီးတွေဟာစာရွက်ခေါက်တစ်ခုကိုထုတ်ပြီး"ဟော်ရီမောင်"အင်ကရန်နဲ့ငွေချီးထားတဲ့စာချုပ်တေချာကြီးခမားယောက်ျားကိုတိုင်လက်မှတ်ထိုးထားတယ်ခမားယောက်ျားဟာပူကဝိုင်းမှာအကြီးအကျယ်ရှုံးပြီးကျုပ်တို့စီကငွေချီးထားတာကြားပြီဗျအခုတတ်မှတ်ရပြည့်ပြီးဒါကြောင့်ကျုပ်တို့အိမ်သိမ့်မှုလာခဲ့တာပဲဒီမှာခင်မကြီးမနေ့ပြန်ညနေစောင်းတာနဲ့အိမ်မော်ကစင်းမှုပြင်းမှာဒါပဲလို့ပြောပြီးခြာခနဲလှည့်ထွက်သွားကြတယ်လူကြီးနှစ်ယောက်ထွက်သွားတဲ့အခါခင်မကြီးကနားနှစ်ဖက်ကိုလက်နဲ့အုပ်လိုက်ရင်ဖယားဖယားဘာရီဖြစ်ကုန်ပြီလေမနေ့ပြန်အိမ်ကဆင်းပေးရမယ်တဲ့အမလီကိုငွေဆိုင်ရက်ဆက်လာကြီးလားကိုငွေဆိုင်ရဲ့လုတ်ရက်လိုက်တာဖယ်ရိုက်တာအိမ်ခရံတောင်ပေါင်ပြီးရိုက်ရတဲ့ထဲလားခေမေကြီးဘဝပြတ်ပါပြီတော်လို့တွေးယူတွေးတဲ့အော်ဟစ်ငိုယိုလိုက်တယ်လက်တယ်မိန်းမနဲ့အိမ်စီမိန်းကလေးဟာဝင်းတော့ကတော့ခေမေကြီးကိုဝိုင်းဝန်းနှစ်သိမ့်ပေးရှာတယ်လက်တဲ့မိမကြီးကခေမီကြီးရဲ့နှထင်ကိုနှိမ့်နေပေးရင်စိတ်ကိုထိမ့်မှဝင်တော့ကြော်ရင်ပစ္စည်းဥစ္စာဆိုတာပြန်ရှာရင်ရပါတယ်ရှင်မိမတယောက်ရဲ့မိတွင်ကာလဟာတိတ်အေးကြီးတယ်မိတွင်မှာငိုရင်ခေါင်းကိတ်ဝေဒနာဆွဲသွားတတ်တယ်ရှင်မငိုပါနဲ့ရှင်တိတ်ပါနော်လို့ပြောရှာတယ်ဒီအချိန်မှာပဲအိတ်ခန်းအပြင်ဘက်ကမိချမ်းမိချမ်းဘသူမှမရှိကြဘူးလားဆိုတဲ့အတန်ကြားလိုက်ရတယ်ခေမီကြီးဟာဂတင်မော်ကစက္ကနေလှမ်းဆင်းလိုက်ရင်ဟင်ငါယောက်ျားပြန်လာပြီထင်တယ်ကိုငွေဆိုင်ပြန်လာပြီလို့ရေရွရင်အခန်းပြင်ပြေးထွက်သွားတယ်ဝင်းတော့ကတော့မပြေးနဲ့မပြေးနဲ့လीလက်တယ်မိမဟာခေမေကြီးနောက်ကိုစူးရင်တကြီးပြေးလိုက်သွားတယ်ခေမေကြီးကအခန်းအပြင်ရောက်တော့ယောက်ျားဖြစ်သူကိုငွေဆိုင်မဟုတ်ဘဲကုန်ကားဒရိုက်ဘာကိုတွေ့လိုက်ရတယ်ခေမေကြီးရဲ့တွေးယူတွေးတဲ့အမိကြောင့်ကုန်ကားဒရိုက်ဘာမျက်နာမတမရနဲ့ခေါင်းငုံထားရင်းကကျုပ်တို့မျိုးကိုအပြန်လမ်းမှာမမျော်လင့်မဲမိုးတက်လေပြင်းနဲ့ကြုံခဲ့ရတယ်။တောင်ခွေတစ်ခုကိုရောက်တော့ကားဘရိတ်ပေါက်ပြီးရောက်သေးကြခဲ့ရတာ။ဆရာငွေဆိုင်ကတော့ကျုပ်ပြောနေတဲ့ဂျားတွေကခုံမစင်းခဲ့လို့ကားနဲ့အတူရောက်သေးကြပြီးပွေချင်းပြီးဆုံးရှာပြီးလို့ငိုတန်ကြီးနဲ့ပြောလာတယ်။ခေမေကြီးကခေါင်းတစ်ခုလုံးခြားခြားလေသလိုခံစားလိုက်ရပြီးတော့အမလီငါယောက်ျားငါယောက်ျားမရှိတော့ဘူး။ဖျားဖျားငါဘဝတော့ပရာမီလူပါပြီတော်လို့အော်ဟင်းကျမ်းမော်ဘိုင်းကနေပြိုလဲကျသွားရှာတယ်ကေမွန်တက်ဆရာကြီးဟာဝင်းတောင်ဟောင်းကတော်ရဲ့အဖြစ်ကိုစိတ်မသက်သာဟန်နဲ့ခေါင်းခါလိုက်တယ်ပြီးတော့ကြောက်တယ်မုံမှာကြောက်တန်နဲ့တတောက်တောက်တွက်ချက်ရင်းဝင်းတောင်ဟောင်းကတော်ရဲ့တမီးဦးလေးဟာဘလူးနှက်ခတ်နဲ့ရှင်ပြီးမွေးလာသူပဲသူဟာငယ်ရွယ်စဉ်မှာဆင်းရဲဒုက္ခမျိုးစုံကိုခံရပြီးအသက်ကြီးတဲ့အခါကတော်တစ်ပါးဖြစ်နိုင်တယ်ဒါပေမဲ့သူဟာအိမ်အောင်ဘတ်များမယ်သူဖြစ်ချင်တာကိုမရရအောင်လုပ်မယ်အလိုလောဘကြီးလိမ့်မယ်စိတ်ဓာတ်ကတော့မဟုတ်မခံစိတ်ရှိပြီးမိမိအပေါ်အကောင်အဆိုးတွေကိုမမေ့တတ်တယ်လို့နာကြီးမှုကိုတတ်တလုံးမှတ်ထားတတ်တယ်စိတ်အပြောင်းအလဲမြန်မယ်စိတ်ကူးယဉ်ပြီးစိတ်ကူးယဉ်နေအတိုင်းလက်တွေအကောင်ထဲဖော်တတ်တဲ့ဇာတာရှင်မဲလို့ရေရွလိုက်တော့တယ်ပြည်မျိုးရေမှလန်းမကန်းမှာ0ဆိုတဲ့ရွာလေးရှိတယ်အဲ့ဒီရွာမှာခွာတဲ့မုတ်ဆိုးမသားအမိနေထိုင်ကြတယ်။မိခင်ကြီးဟာမိုးလင်းကမိုးချုပ်သူများအိမ်တွေမှာတအိမ်တက်စင်းအဝတ်လျှော့ဖို့ရပေမဲ့
တမီးဖြစ်သူကတော့ဘာအလုံးမှမလုပ်ဘူးမိခင်ကြီးကလည်းထိရစရာမရှိအောင်ချော်မော်လှပလုံးနဲ့တမီးဖြစ်သူကိုဘာမှမခိုင်းရဘဲခြေမွေးမီးမလောင်ထားတယ်တဏီကုံအောင်ရွာရိုးအနှံ့အဝိရှော်ပြီးပြန်လာအိမ်ရောက်တော့ကိုယ်တိုင်မီးမွေးပြီးထမင်းချက်ပြုတ်တမီးဖြစ်သူမပန်းချူကိုခိုးခတ်ကြွေပြီးရင်ထင်းခွဲရီခတ်ညမိုးဆုံဆုံချုပ်တော့မှကျမ်းမော်ကြောခင်းရရှာတယ်ဒါပေမဲ့မိခင်မုတ်ဆိုးမကြီးဟာယူစုစကားတခုံးမှမပြောဘူးတမီးဖြစ်သူကိုဒီလိုလောက်ကင်တမီးဖြစ်သူကိုဒီလိုလောက်ကင်ကျွေးရတာဟောပဲအကျဉ်နဲ့ကြီးကျေနဲ့နေရှာတယ်မပန်းချူဟာလှပတဲ့လောက်မျက်နာလဲတိတ်များတယ်ဇီးတော်တရွာလုံးမပန်းဖြူနဲ့မချစ်ကြိုက်ဘူးတဲ့ကာလာသားမရှိဘူးအဲ့ဒီအတွက်အရက်ကအတင်းစကားအမျိုးမျိုးဆိုကြပေမဲ့မပန်းချူကဖုတ်လေတဲ့ငပီးရှိလေတဲ့တောင်မအောင်မိဘူးမိခင်မုတ်ဆိုးမကြီးဟာအရက်ကတအားပြောလာတဲ့အခါသမီးဖြစ်သူကိုတတိပေးတဲ့အနေနဲ့မပန်းချူရဲ့ညီနဲ့တော့ခတ်တော်တာပဲငါတို့ကမုတ်ဆိုးမသားအမိဆိုပြီးအရက်ကမျက်လုံးတောက်ထောက်ကြည့်နေတာညီမသိဘူးလားအခုညီတရင်တွေကအရက်ရဲ့နေပြီးတော့ကြားလို့မှကောင်းသေးရဲ့လားမအေကိုတိတ်အောင်တတ်နေတာလားမိပန်းချူဟွန်းလို့ပြောရင်ဝမ်းနေပြီးမျက်ရည်ဆက်ဆက်ကြရှာမိတယ်မပန်းချူဟာသူမရဲ့ရှေလျားတဲ့သဘင်တွေကိုစီလိန်နေရကလှဲ့မကြည့်ပဲအိုးအမေကလေလူပဲကိုစိတ်နဲ့ကိုနေမှာပေါ့ဘာလို့အရက်ကိုဂယုဆိုက်ရမှာလဲကဲရဲ့ခုနှစ်ရက်တဲ့ပါဇက်ညောင်းရင်ပိတ်သွားလိမ့်မယ်အလကားစိတ်ရှုပ်ခံပြီးတော့တွေးမနေစမ်းမှာနဲ့မပန်းချူရဲ့စကားကြောင့်မိခင်ကြီးကရင်ဘတ်ဖိမိရင်အမလီပန်းချူညီကမင်းကလေးနော်ယောက်ျားတွေမျက်နာများတာလူကဲရဲ့လွတ်တယ်အေးညီဟာမင်းကလေးဖြစ်ပြီးဟိုလူနဲ့တွဲလိုက်ဒီလူနဲ့တွဲလိုက်လုံနေတာမရှက်ဘူးလားရွာမှာညီနဲ့လွတ်တဲ့ယောက်ျားကြံသေးရဲ့လားမုတ်ဆိုးဘိုလည်းမချမ်းဘူးတခုလက်လည်းတွဲလိုက်တာပဲညီဟာမင်းမကောင်းမဟုတ်တော့ဘူးမိပန်းချူရဲ့သိရလားလို့မချီတင်ကဲမမဲလိုက်တဲ့အခါမပန်းချူကနှုတ်ခမ်းဆူလိုက်ရင်အညီရှိလို့ရင်းအောင်တာပဲအမေရဲ့အမေသာသူများပြောတိုင်းရှောက်ယုံနေအရက်ထရကောင်မတွေကိုကြည့်ပါအောင်အမေသမီးပန်းချူရဲ့ခြေပြားကိုမှီတဲ့သူရှိလို့လားသူတို့တွေကြုတ်ကိုဝန်းတို့ပြီးတပုတ်လေလွင်ပြောနေတာအမေယုံရင်ယူဖို့ပဲရှိမယ်ကျောက်ရဲ့အိမ်တောင်ဘက်ကိုဒီအချိန်မှာခေါင်းခေါက်ပြီးစိတ်တန်းကြရွေးချယ်တာဘာဖြစ်တလဲရီးစားတထောင်လင်းကောင်တယောက်တည်းကျောက်ကတော့စိတ်တန်းကြရွေးရမှာပဲလှေကုံရှုံးရင်တစ်ခေါက်ပဲလင်းရွေးမှားရင်ကျောက်တဘဝလုံးဆုံးမှာအမေရဲ့တည်ရလားလို့ပြန်ပြောတယ်ဒီလိုအကြောင်းအရာတွေကမပန်းချူနဲ့မိခင်ကြားမှာအမြင်ရှိခဲ့တယ်မိခင်ကြီးဘလို့ပင်ဆုံးမပါစေမပန်းချူကတော့မပြောင်းလဲခဲ့ဘူးတကယ်လဲဟုတ်တယ်စီတော်ရွာမှာပန်းချူရဲ့အလှကိုမိတဲ့အပြိုမရှိဘူးတောရွာဇနပုတ်မှာကြီးပြင်းခဲ့ရပေမယ့်သူမရဲ့အလှကနန်းထိုက်တဲ့ရွှေသစင်းသူမရဲ့အကျင့်ကယောက်ျားတကာနဲ့တွဲနေရမှာစားဝင်တဲ့မိမစားမျိုးစီတော်ရွာမှာရှိတဲ့ယောက်ျားတွေကလည်းမျက်နာများတဲ့မပန်းချူရဲ့အကြောင်းသိပါလျက်သူမမှသူမဖြစ်နေကြတယ်တနေ့မှာတော့မပန်းချူတို့သားအမိရဲ့ဘဝကိုပြောင်းလဲစေတဲ့ပြဿနာကြီးတစ်ခုဖြစ်ပွားခဲ့တယ်အဲ့ဒီပြဿနာကအာယုံတက်ချိန်ဒေါ်အိုစာတယောက်စိုးစိုးထပြီးထမင်းဟင်းချက်ပြုတ်တယ်မပန်းချူအိယာနိုးရင်အစင်တင့်စားတောက်ဖို့ထမင်းမွဲပြင်ပြီးရေခတ်ထွက်ခဲ့တယ်ရေခတ်ပြီးအိမ်ပြန်ရောက်တော့တောက်ရည်အိုရေဖြည့်ဖို့အတွက်ရေဝုံးကိုအိမ်မော်ဆွဲတင်ခဲ့တယ်အိမ်ဖနှက်ချိုရောက်တော့ဒေါ်အိုစာဟာခေါင်းထဲမိုက်ကနေဖြစ်သွားပြီးတော့အမလီငူးလိုက်ငူးလိုက်တာနော်ဆိုတဲ့ရေရွတ်တန်နဲ့အတူကျမ်းမော်လေးကြသွားရှာတယ်ကျေလောင်နဲ့ရေပုံးလွတ်ကြတန်ကြောင့်မပန်းချူဟာအိယာကလန့်နိုးသွားတယ်။အိမ်ရှိထွက်ကြည့်တော့ဖနှက်ချုံမှာခွေလဲကျနေတဲ့မိခင်ကိုတွေ့လိုက်ရတယ်။သူမဟာသေးကွေးလှတဲ့မိခင်ရဲ့ခန္ဓာကိုယ်ကိုပွေ့ချပြီးအိယာပေါ်တင်လိုက်တယ်။အမေတတိထားပါအမေရဲ့ဘလို့ဖြစ်တာလဲ။မပန်းချူဟာမိခင်ဖြစ်သူကိုရက်ခတ်ပေးရင်ရေရွတ်လိုက်တယ်။ခဏကြာတော့ဒေါ်အိုစာဟာမျက်လုံးအစုံပွင့်လာပြီးမူးလိုက်တာပန်းချူရဲ့အမေကိုတမယာသီးလေးပေးစမ်းမှကွဲလို့ပြောတဲ့အခါမပန်းချူဟာမိဖို့တဲ့ပြေးပြီးတမယာသီးယူပေးတယ်။ဘလို့ဖြစ်တာလဲအမေရဲ့စောစောစီစီဘာတွေလုပ်နေတာလဲ။မပန်းချူရဲ့စကားကြောင့်ဒေါ်အိုစာဟာတက်ပြင်းချလိုက်ပြီးတော့နေမြင့်တော့မယ်ပန်းချူအမေဒီနေ့ကိုင်းတထေးအိမ်မှာအဝိရှော်စရာရှိတယ်။ဒီပုံအတိုင်းဆိုအမေသွားနိုင်မှာမဟုတ်ဘူး။ညနေစာချက်ပြုတ်ဖို့ဒုက္ခပဲလို့ညင်းညူရှာတယ်။မပန်းချူဟာမိခင်ကိုရက်ခတ်ပေးနေရင်လက်လုံးမှပါဇက်လှုပ်ရတဲ့စင်ရဲသားဘဝကတိတ်ဆိုးပါလားနော်နေထိုင်မကောင်းဖြစ်တာနဲ့
ตาเสียไม่ใช่หรอวูเจ้าโตเลยเบบว่าก็อากูตัวเจ้าแต่เราไม่ตีนี่เลยไม่ตีวูโตเลยเดี๋ยวเจ้าโตนี้อยู่ไรจริงมาเป็นชูเย่สกาเจ้าโตอุสาหามีนากว่าคะแนนเปียตัวเลยมาเป็นชูอาเสบีเกว่าอเมย์มาตัวไหนเจ้าไปตัวโชว์ไรไหมอเมย์ตาเอ็มานานีว่าลูกเปียวไรเด็กค่ะโตอุสาแต่อันจะออกเปียตัวปีนี่ตัวโชว์ไม่好了เพี้ยป้ามาลาเป็นชูเย่ เนี่ยเองเด็กก็เอาไว้เล่นชอบบุนี่นี่ตาตาโก้ข้าก็ชดเดทไม่ได้ไม่เอเวชอบปีนี่เลยฮะไม่พี่บ่าวเอ๋มาตัววันเนี่ยกงซงใจง่ายชีบีโร่ย่าสาชะจาราบอลูกเปียวไรเด็กค่ะมาเป็นชูกะอเมียกงซงใจง่ายชีบุเส้นซานี่เลยมันนี่ย่ากะเวสั่งเส้นโดเมลงะตุ่อจุ่มมาเปิดลูกสูบีว่าสิบว่าสิบเปียวนี่นะ เจ้าเอาไว้ชดปาร์เลยอเมย์ป้ามาใส่มาปูเน่ไก่ตะเทอิงกูเจ้าไปตัวอะไรไหมอเมย์น้าเลยปาลูเปียวอะไรเด้มาเป็นชูเย่สกาเจ้าดอกอุสาหะป้ามามาเปียวรอเวเอียบอกมาอัตตาไม่หนีเลยเด้มาเป็นชูหะทำไมงูตัวอ่างเวปีเนี่ยน่าตัวปวากูของปองเลยเด้ปีรอไก่ตะเทอิงมากูขัดตัวตัวทว่าเคเร่ไก่ตะเทเย่น่าแทบเปียโนอิงยูเจ้าเด้ค่ะซอซอซีซีเอียวันพ่อยนี่เด้ไก่ตะเทกูตุยอะไร ดีเอชมาเวช่วยเรียนยุ่งในเอาวัฒนธรรมที่กระหอช่างว่ามาจะนี่เด้มาเป็นชูมีตัวปีรอเฮ้เป็นชูป้าลาลูกดารุลุ่นแล้วไม่เด้เจ้าอเมริกาลูกเจ้าก็อเมริกูซาลาปีรอเอาไว้ชอราวาเป็นชูเยสกาเจ้าตัดที่กระหอมยันที่มยันที่ทางนี้นี่อเมริกาลานายลูกเอาไว้ชอบสูญเงินเอาชอบป้าทำไมไม่เอาลูกเอาลูกเนี่ยดูเอาลูกป้าป้าเปียตนามาไม่เพี้ยสีเนี่ยลูกเปียยี่มาเป็นชูเอโนชีเยรุนสีคอตัวเอง มาเป็นชูฮาเยรุงอุจจาระค่ะจีมาเรอเอาไว้ปนิจอมยังลงผิวตัวปีถ้าถ้าเรื่องอากงชอยามาลาลูไม่ไล่ไม่ได้เฮ้ยที่เอาไว้ที่อาลูนี่ชอยามานี่อเมริกาเนี่ยนั่งที่ลูเวชอนี่ละจ๊อดที่มาสับยาเก้เอาไว้กบยังอังชอตาบีเม่สับยาเราไม่กงเสียเนี่ยเอ๋งูเฮชายาเราไม่รู้เอวูเจ้ากูเลยจะพูดพูดเนี่ยลังมาชาเนี่ยเจ้ากงปีเอาไว้มาพยามันนี่เลยไม่จ้าลาลูพี่เร่มาเป็นชูฮาป้ามาพยามาพี่เร่ เอาไว้ชอบผู้เพียงไรเด้แต่ที่กระโดดทว่าตัวเรามามาเป็นชัวแต่เพียงชาลายมีเก่งกูสานาตนาตัวมีเด้ในเส้นนี้ได้ในบุ้มยอมไม่เชื่อเอ็งเชื่อหนุ่ยสีบุ้มมิวส่งขันปีรอเอาไว้เล่นโชยาเร่มีเก่งอัจฉริสิทธิ์ใครตัวยาเร่มาเป็นชัวตัวมาเย่เชื่อเลียลาเร่สเวนวิโก้ท้องนองลายเย่เนี่ยเอาไว้ดูโอจีเส้นนี้ปีรอแต่เทเจนสับยาใจปีแล้วเนี่ยพ่อโชยาเร่เอาไว้ชอบลูกปีกันนี่อัจฉริมาตัวมาอนาคตใกล้แต่ที่หาแต่ยังแต่ยังเ
ောပြီးတောက်ဖို့အကိုကြီးရေခတ်လာတယ်လို့ပြောပြီးမပန်းချူကိုရေခွက်လှမ်းပေးတယ်။မပန်းချူဟာအဝတ်လျှော်နေရကကိုင်းတထေးကိုမျက်လုံးဝေ့ကြည့်လိုက်ရင်ရပါတယ်တထေးရဲ့ပန်းချူတို့ဘဝကလက်လုံးမှာပါဇက်လှုပ်ရမယ်ဘဝပါ။မောတာတွေပန်းတာတွေမရှိပါဘူး။အခုလဲတထေးတို့အိမ်ကအဝတ်လျှော်ပြီးပြန်မှညနေစာအတွက်ဆံဝယ်ရမှာရှင်လို့ချွဲနှွဲ့နှွဲ့လေတန်နဲ့ပြောလိုက်တယ်။မပန်းချူရဲ့စကားကြောင့်ကိုင်းတထေးဟာသူမရဲ့ယေရှုနေတဲ့ခန္ဓာကိုယ်အောက်ပိုင်းကိုစူးစိုက်ကြည့်ရင်ဟေဟေဟေတိတယ်အကိုကြီးတိတယ်မပန်းချူတို့သားအမိနှစ်ယောက်ထဲဘဝကိုပင်ပင်ပန်းပန်းရုံးကန်နေရတာအကိုကြီးတိတာပေါ့အကိုကြီးလေပန်းချူကိုတဲ့ဤတနာတယ်ပန်းချူလိုနှစ်သမီးတက်မြလှပတဲ့မိန်းကလေးဟာဒီလိုအလုပ်တွေနဲ့မအပ်စက်ပါဘူးကွယ်ပန်းချူလေးဘာမှမပူနဲ့အကိုကြီးလေပန်းချူလေးကိုတဲ့ဤတနာတယ်အကိုကြီးရှိတယ်အကိုကြီးမလေကိုင်းတော်တွေလယ်မြေတွေအများကြီးရှိတယ်ဟေဟေပန်းချူကိုလေအကိုကြီးလိုပြောပြီးမပန်းချူရဲ့မျက်နှာနာသူ့မျက်နှာကြီးတိုးကပ်လာတယ်မပန်းချူကရှက်ရွံ့တဲ့အမှုအရာနဲ့ကိုင်းတထေးကိုမျက်စောင်းထိုးရင်းအိုးအကိုကြီးကလည်းဘာလို့စိုက်ကြည့်နေတာလဲပန်းချူမနေတတ်တော့ဘူးရှင့်တော်ကြအကိုကြီးမိမတွေ့သွားရင်လည်းမကောင်းပါဘူးလို့မူနှွဲ့နှွဲ့လေးပြောလိုက်တဲ့အခါကိုင်းတထေးကရမခိုးဝေနေတဲ့မျက်နှာကြီးနဲ့အမလေးဖျားအခုလိုတန်ဖိုးရှိတဲ့အချိန်မှာကြက်တရုံးမကြီးအကြောင်းမပြောစမ်းပါနဲ့ဒင်းမရှိဘူးတဖက်ရွာကိုကိုင်းကျွေးတောင်းမှုထွက်သွားတယ်ဟောဒီအိမ်ကြီးမှာအကိုကြီးနဲ့ပန်းချူနဲ့အကိုကြီးဟေးဟေးနှစ်ယောက်သေးလို့ပြောရင်ပန်းချူရဲ့ကိုကိုပွေဖက်လာတယ်မပန်းချူဟာတနာဘလို့စီးနေတဲ့ကိုင်းတထေးရဲ့ရင်ခွင်တဲကနေမျက်လုံးရွေးကြီးတွေနဲ့မော့ကြည့်လိုက်တယ်ကိုင်းတထေးရဲ့အရက်ရှင်ကြောင့်နီမြန်းနေတဲ့မျက်နာကြီးဟာမ
မပန်းချူရဲ့နှုတ်ဖတ်နေတဲ့မျက်နှာနာတိုးကပ်သွားတယ်။ပြီးတော့မပန်းချူဟာကိုင်းတထေးရဲ့ရင်ခွင်ထဲကရုံးထွက်လာရင်ဟင်သူ့နှက်ခမ်းမွေးကြီးတွေကလည်းစူးလိုက်တာ။ပန်းချူတော့နှက်ခမ်းမွေးထားတာမကြိုက်ပါဘူးလို့လေသာတီးတိုးနဲ့ပြောလိုက်တယ်။ကိုင်းတထေးဟာရမခိုးဝေနေတဲ့မျက်လုံးတွေနဲ့မပန်းချူကိုစိုက်ကြည့်ရင်ပန်းချူမကြိုက်ရင်အကုန်ရိတ်ပစ်လိုက်မယ်။ပန်းချူလေးသဘောပါပဲဗျာ။အော်ဒါနဲ့ပန်းချူလေးအစိုးကြီးကလေးကအဝတ်လျှော်နေတာဆိုတော့ဘိုက်စာနေလောက်ရောပေါ့အိမ်မှာထမင်းစားသွားပါလားအကိုကြီးကိုယ်တိုင်ခိုးကြွေးကျင်လို့ပါလို့ပြီတီတီမျက်နှာထားနဲ့ပြောတယ်မပန်းချူဟာခေါင်းကိုငုံထားနေရင်ကပန်းချူကလည်းအကိုကြီးသဘောပါပဲရှင်အကိုကြီးသဘောပါပဲလို့ချွဲပြစ်ပြစ်လေးပြောလိုက်တယ်ကိုင်းတတဲဟာမပန်းချူရဲ့ခါသေးရှင်ကြီးဘရုံမဏီခန္ဓာကိုယ်လေးကိုပွေဖက်ရင်အိမ်ရဲ့နောက်ဖေးပေါက်ကိုဝင်သွားတယ်ကိုင်းတတဲရဲ့နှစ်ထပ်ပြင်းအောင်အိမ်ကြီးအတွင်းမှာတော့မပန်းချူဟာကိုင်းတထေးကိုတိုင်းကျွေးမွေးတယ်စားတော့ဖွေရတွေမြင်းရှက်စွာစားတော့ရင်အကျေနဲ့ကြီးကျေနဲ့နေတော့တယ်ဒီလိုနဲ့မပန်းချူဟာကိုင်းတထေးရဲ့တိတ်တိတ်ပုံအငဲအနှောင်ဘဝကိုရောက်ခဲ့ရတယ်မပန်းချူနဲ့ကိုင်းတထေးဟာတဖက်ရွာမှာရှိတဲ့ကိုင်းတထေးပိုင်တဲ့အိမ်လေးမှာသွားပြီးချစ်အိမ်မက်ရှီကိုမဆုံးနိုင်အောင်မှတ်ခဲ့ကြတယ်မပန်းချူရဲ့မိခင်ဒေါ်အိုစာဟာနေထွက်ကနေနေဝင်ချိန်အထိရွာအနှံ့အဝတ်လှည့်လျှော်ရတော့တမီးရဲ့အကြောင်းကိုဘာမှမသိရှာဘူး။ဒီနေ့မှတော့မပန်းချူဟာတဖက်ရွာမှာကိုင်းတထေးနဲ့တွေ့ပြီးအပြန်မိုးချုပ်ခဲ့တယ်။သူမအိမ်ရောက်တော့အိမ်ရှိကပြင်းမှာမျက်နာမတမယာနဲ့ထိုင်နေတဲ့မိခင်ကိုတွေ့ရတယ်။မပန်းချူဟာမိခင်ရဲ့အနာတိုးကပ်သွားရင်းနဲ့အိမ်ရှိမှာထိုင်ပြီးတော့ဘာလုပ်နေတာလဲအမေရဲ့အိမ်ထဲဝင်လေလို့ပြောလိုက်တဲ့အခါဒေါ်အိုစာဟာတမီးဖြစ်သူရဲ့မျက်နာကိုစိုက်ကြည့်ရင်ဒါကဘယ်ကပြန်လာတာလဲမိပန်းချူ။ဒါကအပြိုလေးတယောက်အိမ်ပြန်ရမယ်အချိန်လေးညဘာတွေလုပ်နေတာလဲလို့လေတံမာမာနဲ့မီးလီတယ်မပန်းချူဟာမိခင်ရဲ့စကားကြောင့်ရင်ထဲထိတ်ခနဲဖြစ်သွားပြီးတော့အမေရလေလေပန်းချူကိုဘတော့မှအကောင်မပြောဘူးပန်းချူကဘာလို့ရမှာလဲအမေရဲ့ရွာတောင်ပိုင်းကအေးမီနေမကောင်းလို့သူ့အိမ်မှာရေခတ်ပေးနေတာအေးမီဆိုတာကလေအမေတီးတယ်အတိုင်းပဲမအေးမျက်မမြင်ကြီးနဲ့နေရတာမိအေးအိပ်ရတဲ့လေတော့ဒုက္ခရောက်တာပေါ့ဒါကြောင့်ကျုပ်ကတနာလို့လှုပ်ပေးနေတာလို့ပြောတဲ့အခါဒေါ်ဦးစားကတမီးဖြစ်သူကိုမယုံသင်ကဟန်နဲ့ကြည့်ရင်တေချာလာမိပန်းချူနေ့လေကဒေါ်စိန်တို့အိမ်မှာငါအဝတ်လျှော်ရင်းမူးလဲလို့ခလီးတယောက်အိမ်လွတ်ပြီးတော့သွေးစည်းယူခိုင်းတာညီမရှိဘူးလို့အဲ့ဒီခလီးကပြန်ပြောတာညီအေးမီအိမ်သွားတာဟုတ်ရဲ့လားအေးလို့မေးပြန်တယ်မပန်းချူဟာမိခင်နဲ့အနားမှာထိုင်နေရကဝုန်းခနဲ့ထရက်လိုက်ရင်အေးမီအိမ်မသွားလို့ဘယ်သွားရမှာလဲအမေမယုံရင်သွားမေးကြည့်ပါလားအမေကိုတမီးညာစရာဘာအကြောင်းမှမရှိဘူးအမေနဲ့တော့ခတ်တော့တာပဲလို့ပြောပြီးကျန်းကိုတဒုံတုံစောင့်နေရင်အိမ်ထဲကိုဝင်သွားတယ်ဒေါ်အိုစာဟာမပန်းချူရဲ့နောက်ကိုလိုက်သွားပြီးထိုင်စမ်းမှအုံးညီကိုမေးစရာရှိတယ်ညီတထေးတယောက်နဲ့ခြေပုံးခုန်နေတယ်ဆိုရွာထဲမှာတည်င်းထွက်နေတယ်အဲ့ဒါဘသူလဲလို့မေးလိုက်တယ်မိခင်ရဲ့အမေကြောင့်မပန်းချူဟာမျက်နှာပြက်သွားပြီးတထီးနဲ့တွဲတာပဲအမေရဲ့သူရင်းငါနဲ့တွဲတာမှမဟုတ်တာရွာထဲမှာတရင်ထွက်တော့ရောဘာဖြစ်လဲရွာထဲကလူတွေကကျုပ်ကောင်းစားမှမနာလိုလို့ပြောနေကြတာတော်လို့အင်ကြီးလေးရင်လှမ်းပြောတယ်ဒေါ်ဦးစာဟာမျက်မှောင်ကျုပ်သွားပြီးတော့ဟဲ့ကိုသမီးကိုစင်စီမြင်ရင်တော့မမြင်ချင်တဲ့မိဘမရှိဘူးအေးဒါပေမဲ့မတော်တာတွေဖြစ်မှဆိုးလို့တားနေရတာညီနဲ့တွဲနေတဲ့တထီးကလွတ်လွတ်လပ်လပ်ရောရှိရဲ့လားအေးမအေးရင်ပူအောင်မလုပ်နဲ့တော့မိပန်းချူလို့ပြောလိုက်တဲ့အခါပန်းချူဟာမိခင်ကိုစိတ်မရှိဟန်နဲ့လှမ်းကြည့်ရင်အမေတယောက်နဲ့တော့ခတ်တော်တာပဲကဲအမေဘာမှစိတ်ပူမနေနဲ့ကျုပ်ကအန္တရာယ်ဖြစ်မဲ့အလုပ်ကိုဘယ်တော့မှမလုပ်ဘူးဟုတ်ပြီလားဗိုက်စာပြီးအမေရာထမင်းစားတော့မယ်လို့ပြောပြီးထမင်းအုပ်ဆောင်ကိုလှန်လှောလိုက်တယ်ဒေါ်အိုစာဟာတမီးဖြစ်သူရဲ့နောက်ကျောကိုကြည့်ရင်စိတ်မတက်တာစွာနဲ့တက်ပြင်းတာအကြိမ်ကြိမ်ချနေမိတယ်စံတတောင်းတမှုဆိုတာအသွေးအသားတွေကဖြစ်ပေါ်လာတဲ့အရာတစ်ခုမပန်းချူဟာမစားကောင်းတဲ့အတိမန်တိလျက်မရှောင်နိုင်ခဲ့ဘူးအစိတ်တိမန်တိလျက်တဆိုင်မမတ်စားသုံးနေမိတယ်မပန်းချူဟာရမတ်ကြီးသူပြီးပြီးကိုင်းတထီးရဲ့အထီးအတွေ့အာယုံတွေကိုအယူအမှုဆွဲလန်းနေတယ်ကိုင်းတထီးကိုတိုင်းလည်းအုံမာတန်ဒီကိုအယူအမှုဆွဲလန်းမိတယ်တိဝီဘရင်လိုဖြစ်နေရှာတယ်မပန်းချူရဲ့ဆွဲမတ်ဖွဲအတွေ့အထိအပြုစုအယူအရာတွေကိုအစွဲကြီးဆွေးနေမိတယ်။ဒါကြောင့်ကိုင်းတထေးဆိုတဲ့လှေကြီးဟာမပန်းချူရဲ့ကန်းကမသွားနိုင်အောင်ဖြစ်နေတော့တယ်။ဒီနေ့မှတော့သူတို့နှစ်ယောက်ရဲ့ကြားကိုပ
tin tan ne mon nai ni ya mwe nau khe de ai di mon nai ye asa ga ta phat ywa ga ain le de ma pan chu ne kain ta the ha che ain mat shi go ma mo nai aw mat yin a chein nwe kaum ma ti aw phit khe ya de kain ta the ha ai ya bo hle ni yin ga na yi go chi yin hm nya khon na nai taung tho ni bi a che le pyan bo nau ja ni bi lo she yo lai de ma pan chu ha kain ta the ye lam maung tha khong pi yin ga a ko ji ya le nau ja ro yo ba phit le pan chu lo ma twi ya da ba na ya shi bi le a khu ma a a c c twi ya de ha lo to li ya de le dan ne pyo lai de kain ta the ha ma pan chu ye ba pyin go nan shau lai yin a ko ji ya le di lo a pyo ri chaung a che le yo po chit ni ya da bya a che le ya ko ro a mye lo at ni de yauk ja so da ko ko taung ta lo at de mai ma go swae chit ja da be a che le ya ko ye nam mat de ma phit khe bi me နံပါတ်၁ထပ်ပို့ကောင်းနေတိရလာလို့ပြည်တီတီနဲ့ပြောတယ်မပန်းချူဟာကိုင်းတထေးရဲ့ရင်ဘတ်ကိုခပ်ဖွားဖွားထူလိုက်ရင်အကိုကြီးနော်အဆုံးအစမရှိဘာလို့ပို့ကောင်းတာလဲလို့ချွဲနှွဲ့နှွဲ့မေးလိုက်တယ်ကိုင်းတထေးကမပန်းချူကိုအတိတ်ပဲပါပါလှမ်းကြည့်လိုက်ရင်ဩမရဝတ်တရားကိုပြောတာပါအိမ်ကဘိုင်းဒါမကြီးကဘယ်နေရာမှတုံးစားလို့မရဘူးအရာတွေရောက်တာနဲ့တခေါခေါဟောက်ပြီးအိတ်တော်တာပဲအိမ်မူကိစ္စလဲကိုယ်တိုင်မလုပ်ဘူးအမြဲတမ်းသူများနေကြီးလွှဲထားတာသူ့အလုပ်ပစံအိတ်ဂျိုင်းကြားညက်အရက်တကားလဲအကျွေးတောင်းပြန်လာရင်တစ်ပြေးနှစ်ပြေးစားတော့ပြီးရင်စင်အော်လိုမကျန်းအောင်အိတ်တော့တာပဲဒါကြောင့်လဲဒင်းကိုလုံးကစီပိုင်းကြီးဖြစ်နေတာကြာရင်အိမ်တကားနဲ့ဆက်မှာမဟုတ်တော့ဘူးအကိုကြီးရဲ့ဘဝကဟောဒီအချက်လေးနဲ့တွေ့မှตายာဆိုပြေးလာတာဖြစ်လို့ပြောရင်မပန်းချူရဲ့ကိုအနှံ့ပွတ်တက်လိုက်တယ်မပန်းချူဟာသဘောကျစွာနဲ့တခိခိရှီမောလိုက်တယ်။ကိုင်းတထီးနဲ့မပန်းချူတို့ရဲ့ရှီမောကြည်စေတန်းချစ်ရည်လူတန်တွေကအိမ်လေးထဲမှာပြန့်နှံ့နေတော့တယ်။ဒီအချိန်မှာပဲတောက်တောက်တောက်ဆိုတဲ့တကားခောက်တန်ကိုကြားလိုက်ရတယ်။တကားခောက်တန်ကြောင့်မပန်းချူတို့ဟာထိတ်လန့်သွားပြီး"ဟမ်"အကိုကြီးတကားခောက်နေတာဘာလို့လဲမသိဘူးလို့မပန်းချူဟာရေရွတ်လိုက်တယ်။တကားခောက်တန်ကပုံမကျေလောင်လာပြီးကိုချစ်မြိုင်ကိုင်းတထီးကြီးဦးချစ်မြိုင်ရဲ့တကားဖွင့်စမ်းမှာတော့ငှက်ဆိုးထိုးတယ်လို့ကြေလောင်ဆူးရှားတဲ့အတန်ကြောင့်ကိုင်းတထေးဟာမျက်နှာအကြီးအကျယ်ပြတ်သွားပြီးဟင်ဒါစီပိုင်းမတ်တင်တင်ဥရဲ့အတန်ပဲဒုက္ခပဲငါတော့ငါးပါးမှောက်ပြီလို့ရေရွတ်ရင်ဘာလို့ရမှန်းမသိအောင်ဖြစ်သွားတယ်မပန်းချူဟာချွေးသီးချွေးပေါက်ကြပြီးမျက်နှာပြတ်နေတဲ့ကိုင်းတထေးကိုကြည့်ရင်ဘလို့လောက်ကြမလဲရင်အကိုကြီးပန်းချူတကားဖွင့်ပေးလိုက်ရမလားလို့မေးမိတယ်ကိုင်းတထေးဟာအိတ်ခမ်းတွင်ခောက်တုတ်ခောက်ပြန်လျှောက်ရင်း"အိုးပန်းချူဝါလေဘာလို့ဖွင့်ရမှာလဲမဖွင့်နဲ့အကိုကြီးပြက်တနာကိုအကိုကြီးပါသာရှင်းမယ်နောက်ဖေးပေါက်ကနေပန်းချူပြေးပြီတော့လို့ပြောတယ်မပန်းချူလေကိန်းတထေးပြောတဲ့အတိုင်းနောက်ဖေးပေါက်ကိုပြေးသွားတယ်မပန်းချူဟာတကားမင်းတုတ်ကိုဆွဲဖြုတ်ပေးမယ်မင်းတုတ်ကကြက်နေတယ်ဒါကြောင့်ကိန်းတထေးကိုလှမ်းပြီးအကိုကြီးလောက်ပါအောင်တကားဖွင့်မရဘူးလို့လှမ်းပြောလိုက်တယ်မပန်းချူရဲ့အတန်ကိုအိမ်ပြန်မှာရောက်နေတဲ့တတိကတော်ကကြားသွားတယ်။ဒါကြောင့်မပန်းချူတို့အကြံကိုရိတ်စားမိသွားပြီးအိမ်ဘေးကနေနောက်ဖေးဘက်ကိုအတော်သားတကြီးပတ်သွားတယ်။တကားပွင့်သွားတဲ့အခါမပန်းချူဟာအိမ်မော်ကဆင်းမှုပြင်လိုက်တယ်။ဒီအချိန်မှာပဲဒေါသတကြီးဖြစ်နေတဲ့တတိကတော်ကိုဘွားခနဲ့တွေ့လိုက်ရတယ်။တတိကတော်ဟာဖိုးယိုဖားရဖြစ်နေတယ်။မပန်းချူရဲ့သပင်ကိုလှမ်းပြီးစောင့်ဆွဲလိုက်တယ်။ပြီးတော့အိမ်အောက်ကိုဆွဲခေါ်သွားပြီးဟင်အရှက်မရှိတဲ့ခွာသည်မငေါလင်ကိုကြောင်တောင်နှိုက်တဲ့လင်ကိုမှတင်တင်ဥတဲ့တူဦးလေးရှိတယ်။ငါအကြောင်းပြရသေးတာပေါ့လို့ကြုံသွားပြီးမပန်းချူကိုပားရိုက်ဖို့ပြင်လိုက်တယ်။မပန်းချူဟာတတိကတော်ရဲ့လက်ကဆောင်ယုံပြီးဇီးရိုးရွာဘက်ကိုတရှိန်လိုပြေးထွက်ခဲ့တယ်။တတိကတော်နဲ့တတိတပည့်တွေဟာမပန်းချူနောက်ကိုပြေးလိုက်ကြတယ်။လင်ကိုမှခွာသည်မမပြေးနဲ့ရက်လိုက်စမ်း။တတိကတော်ရဲ့ဒေါသတကြီးအော်ဟစ်တန်ကြောင့်မပန်းချူဟာခြေထောက်ကိုအရှိန်မြင့်ပြီးအားဆိုင်ပြေးတယ်။ဇီရောရွာထိပ်ရေတွင်းပြက်ကြီးနားရောက်တော့မပန်းချူဟာခြေကုန်လက်ပန်းကျလာတယ်။ဒါကြောင့်ရေတွင်းပြက်ကြီးကိုအမိပြုတ်ရင်းအမောဖြီလိုက်တယ်။ဒီအချိန်မှာပဲညာတန်ပေးခြေတက်လာတဲ့တထေးကတော်နဲ့လူအုပ်ကြီးကိုတွေ့လိုက်ရတယ်။ဒါပေမဲ့သူ့ခြေထောက်ကိုဘလို့မှလှမ်းမရဘူး။တထေးကတော်နဲ့သူ့လူတွေဟာမပန်းချူကိုဝန်းရံလိုက်ကြတယ်။တထေးကတော်ဟာမီးဝင်းဝင်းတောက်နေတဲ့မျက်လုံးအစုံနဲ့မပန်းချူကိုစိုက်ကြည့်ရင်လင်ကိုမှဘယ်ပြေးအောင်မလဲငါလင်ကိုခိုးတဲ့ကောင်မှနင့်ကိုငါကိုယ်တိုင်တတ်ဖြစ်မယ်နင့်ကိုတတ်ပြီးမှ
จู่สิ่งตั้มเหี่ยหลุดจังหวะยิ่งมาปั้นชูสีอาโก้เสาร์ลายมาปั้นชัวร์ท้อตาเสียงวันนี้เด็ดตัดที่กระโดดจีอจีเจ้ที่หลังตัวมีเดียตาเจ้าเชี่ยหลังหัวน้าเปลี่ยนสูงยิ่งมาลูกบ้านเองมาลูกบ้านเองตัดที่กระโดดเสียงเสียงมาไม่น้อยหลุดตัวโตเสียงย้อยเลยจีตัดที่กระโดดโดดเด่นเด่นอู่ฮะมาปั้นชัวร์สกาโก้เกี่ยวมาใส่เป้เสียงกูตั้งหลังยิ่งตุกกะลาเลยที่เอเชียมาวิมาปั้นชัวร์มีลูกหนุ่ยยังเปลี่ยนตัวไป เสียงเรียนเพียบปะกูสักคะแนนเลยเลยเด้อปีโดตุ้มยาตัดดาวมาข้างในมือเหี้ยงอบาดาเวตัดเต็มเลยลูกอาจารย์จีเนอเฮจงวางปีเสียงเรียนเพียบเทโกล้อคะแนนคงชาเลยเด้อโดดเด่นเด่นอู้ดูลูซูฮะมาบังชูเย่อามาเมทินลูเย่จังจังอันนี้จ้าเลยโดดเด่นเด่นอู้ฮะเสียงเรียนเพียบเทโกงงจีไลยิ่งก้องเน่ลิงโคมะเน่เสียงเย่เน่เน่เน่เสียงตัวบี ไม่มาอยู่ด้วยตัวอย่างแล้วฮะดีแล้วไหมจีน่าจริงจีน่าเด็กฮิฮ่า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 ลูกตัวอยู่ตัวนั้นสิอยู่ไรเด้เชื่อเรื่องพี่เทียมาบ้านชูเย่กูขนาดรอเชื่อเรื่องเอาเชิดใจเอาแต่ซาแต่ซาเนี่ยมีตัวรอเลยมาบ้านชูเดียวเชื่อเรื่องพี่เทียคงชาปีเดียวสีรอยมาอัตแอมยูส่งทัวร์ลายมาบ้านชูกูซานาตนาเรลูริกาบ้านชูลีตนาวาเรอีตู้มาป้าอพยพสิลูเล่เงยเวเรลูสุรอ มามีดาปอถ้าหาตัดเทียบเชื่อมยังมาเก้าลูกพี่ยาระทิ้งอ่ะคลีหูมองไปใจดากูมาเป็นชัวร์เลยอดุยจงมาชีรอมาจาระปอเงยเงยเฉยเวเนเอขมยาอุ้ยเชื่อมยังมาเก้าลูกอัตยิสูชาเร่เฮาป้าเอตัดเทียกระโดดลงน้าปอกูอยากจะช่างคงทำมันตีนายเอาทิ้งปอเจ้าจ้ากองมองมาตัดเท้าเน่ตู้จุ้ยไหนลูกเล่าเด็กกี่สาวเอตัดเทียกระโดดเล่าเต็นอ่ะก้า เจ้าจ้าก็อะไรมานี่เลยต้องไปพิมพ์ใช่ไหมอะคุณลูกเส้นเอากูว่าเล่าเลยดอมาพิจารณาเรื่องเพื่อกูมีมาเป็นชูลูชอมอลลาปาร์เรมิงกะลีฮะแต่จีช่วยอุ้ยเชื่อมยังจังตีอะไรแต่น้องมาเต้ามุดตัวลูมาชี้ติงเก็บเยอะจ้าเลยมาเป็นชูมาลูมองทับีวันตัวเร่ไม่มาอัชวาร์โอ้กังมาตีอะไรต้องเนื้อดีเลยอพยูรีพี่บีต้องเชื่อมสิตุ้มยันเลงอุ้ยพี่มาละที่กังมาหาเจ้าหนี้พี่มาเอ เมียเมียนตีราชวัตเต้เน่เฮาตาปอโตอุ้ยเชื่อมยังเน่มาเพียกเห็นองอะไรตัวไรเตยเจ้าจ้ารีเด้อตัดทัดดาวมียาโอเม่เจ้าจ้าตะกาโกมายาเน่ทางพันบีชิวซานีราเออะคู่รอตีราดาวโยโย่มาเข้าเพออาศัยตีอาราลูเว้นเปียวเปียเน่ทีโลทีโลสกาลีเน่ไม่มาตะซูฮะมองทางยิ่งสกาลและส่งจานีจารีที่เอเชียมาเวตุรุอนาคานีโตอุซาฮาเพียเสาตัวเร่ โดอุซาโกมีเนอคะชัวตูเตียวกับหลังคอไลน์โดจีมาเป็นชูดีอัตยเมทารอมาลาชัวเรมาพยอนีเดอเจ้าหนุ่ยโดจีจาร์เรมาฮูลาตะคุคุลูกป้าองลูพยอนีอคะโดอุซาฮามยานามาตามยานเอเจ้าตมีอาเตกันโซชาวารีมาเป็นชูฮามยานามยาบีเมเปย์ยาวจานีมาลุงจูรามาชีเกบาวูกันตะเทเนจามาดาเลตูวิจวีปากเกลูพี่มาบา เจ้าอัตวากาเตียเน่พี่บุกหลุยปีพามามาตาไหนมาบุอคุเวเจ้าตมีอัตวายิสูเดสงใจปูปีชัวอูจงอ่ะพี่ลาลาลูพี่ปีเสียเสียวตัวเลยโดอุซาฮามิมีนิทายาเตอิลิโอพี่ลายมาเป็นชูเน่ปัตเตเดอเจ้าหัวด้วยเน่มีเดแต่เกิดโดอุซาฮาอัตเทจีพี่เตียวพี่ตะลุนั่นไม่เอียงอ่ะเคมีจีพี่ปีวันเดียวกระโดดอูพี่เขดิเจ้าจ้าพี่ตูโกงวิสัยฮา เวนดาวบอกว่าอย่าน่าไล่เด็กค่ะกงการีทางบีกงซีเตยูปุ๊บส่งยี่ลงงงหัวลูกกันเกเรกงวิสัยหากงการีอัดดูไล่บีทรายบ้านสเปียกูจีเจลีชีเดงดอุซาฮามาเป็นชูเย่กงมีพ่อการีมาเวกงวิสัยหามยุติตัวเกเรมาเป็นชูมีพ่อปีเจมาเวช่วยเสียหนุ่ยเจ้าลาบีเอ็งโมก็เสียหมวยยาสตันเปียเกตลูกงการีทรายบ้านก็จะเสียก้ามเอาบีกงวิสัยส่งเนตเทนสู้กูว่าจ้าเกียร์เร เอริเอเชียมาบีเกมอนเดเซียจิอามาเป็นชูเย่ซาดาโกตัวเชบีบอลูนักคะแนนเชื่อมวยตูพี่จังพี่เกเรบอลูนักคะแนนเชื่อมวยตูพี่เตอจวะมาเป็นชูฮามยานามยาตูเตียวพี่บีอาเซียตะเควมาพี่ผู้ตีชาทิ้งเตียวเมอเจ้าหัวเกมอนเดเซียจิอาฮอจ้าเกเรอะคุมาเป็นชูฮาอาเซียตะเควอจูเน่พี่บีตีส่งเกียบีถ้าหาตู้เย่กันจะมาโกนั่นไม่พับบีเดนักขจังละเชื่อว่าก็อัตงปาลูลีลาสุรา ดออุซาฮาตุยมียาอังชีนีเกเรอเป็นชูเตซงปีสังไงเอ็บจีเดนี่มารอ
ஜீரோ யாமா தரின் சூட்டுக்கு ஜாலாயாரே ஏராகாரோ கைந்தட்டே ஊச்சிமியாயே மெய்மா டோட்டின் ஊஹா சூட்டைய தீசோங் துவாச்சேன் பிப்பாரி ஊச்சிமியாயே எய்மாரோ லாயோ தரின் மீதுரி சூப்பியோனிடே ஊச்சிமியா மெய்மா பித்துயே சோ அலோங் ஒப்பி அப்பிய சூலாஜிலா ஊயே குச்சி பலு பியாவாமலே குச்சி கூடாய் சச்சுவிடே ஓண்டமினே உவமியச்சிங்கோ ஏயி சையி சாபிரோ ကိုချစ်ကိုတယောက်တည်းထားခဲ့ပြီလားဦးရဲ့အေးလို့အော်ဟင်ရှိုက်ကြီးတငင်ငိုကျွေးနေတယ်ဦးချစ်မြန်ရဲ့စကားကြောင့်တကြီးဦးမြမောင်ကမျက်လုံးပြူသွားရင်ဘာအုံးထမင်းကိုဝတ်မြစ်ခြင်းနဲ့စားတယ်ဟုတ်လားတလောက်နေပြင်းနေတာဒီလိုစားမှာတော့ဒုက္ခများပြီပေါ့ဖယားဖယားအစားမတော်တလောက်ဆိုတာတိတ်ကြောက်ဖို့ကောင်းမလားလို့ရေရွတ်လိုက်တယ်နာရေးကိုတတင်းလာမိတဲ့ကာလာသားတချို့ရဲ့စကားဝိုင်းမှာတော့ ကျောက်ကတော့တထေးကတော့ကိုမပန်းချူလိုက်ပြနှုတ်သွားတာလို့ထင်နေပြုမပန်းချူသေးရတာသူ့ကြောင့်ပဲလေဒါကြောင့်မကျေနဲ့လို့လောက်တာဖြစ်မယ်လို့ခြေကားပြောကြတယ်ကာလာသားတွေရဲ့စကားဝိုင်းကိုရောက်လာတဲ့မိမတစုကဘာရေးမပန်းချူကြောင့်ဟုတ်လားအမလီကြောက်စရာကြီးပါလားတော့မဖြစ်ဘူးမဖြစ်ဘူးကျောက်တော်မှာကလေးတွေရှိတယ်အရင်အတားလေးတော့လုံမပဲလို့တယောက်တမျိုးပြောကြပြန်တယ်တချို့ကလည်းရေတွင်းပြက်စီအပြေးသွားပြီး ကုန်းတရာရှိတမုတ်တင်ကြတယ်အယူတီးတဲ့လူတွေကတော့ရေရင်းပြန်နာမဖြတ်ဖို့ဆုံးဖြတ်လိုက်ကြတယ်စကားတွေကိုကြားလိုက်တဲ့တကြီးကဟေးဟေးအတိတ်ပဲမရှိတာတွေမပြောကြနဲ့ဒေါ်တင်တင်ဥသေးတာအစားတလုတ်ကြောင့်မေဘာပြောကမှမပါဘူးနင်းတို့ခြေကားတာနဲ့တရွာလုံးဒုက္ခရောက်ကုန်တော့မယ်လို့လမ်းပြီးမှန်မဲလိုက်တယ်လာခွေနေဖြစ်တဲ့အတွက်မြမအယူအယနေမကူကောင်းဘူးဒါကြောင့်ဒေါ်တင်တင်ဥရဲ့အလောင်းဟိုအား ဒါကြောင့်ဒေါ်တင်တင်ဦးရဲ့အလောင်းကိုချက်ချင်းမြေချလိုက်ရတယ်။ညရောက်တဲ့အခါအာသူဘအိမ်ရဲ့ထုံးစံအတိုင်းဦးချစ်မြန်အိမ်မှာဖဲဝိုင်းကြီးကဟီးနေတယ်။ဖဲရရဲ့ညင်ခုံအော်ဟစ်နေကြတယ်။ကာလာသားတစုရဲ့အတန်ကအာသူဘအိမ်မှာကြီးစိုးနေတယ်။ဦးချစ်မြန်ရဲ့အိမ်ဝိုင်းအတွင်းရှိမကြီးပင်ကြီးအောက်မှာတော့လူတချို့ဟာပေးချမ်းသုံးနေရင်းနှွေးချမ်းကိုစားတောက်ရင်းစကားလက်ဆောင်ကြနေကြတယ်။ အဲ့ဒီလူတစုကတော့အစိမ့်တင်မပန်းချူရဲ့အကြောင်းကိုပြောနေခြင်းသာဖြစ်ပါလေ။ရွာသားတွေမပန်းချူအကြောင်းကိုပြောဆိုနေချိန်မှာပဲတကြီးအောင်မကြီးပင်သာရောက်လာပြီးတော့ဟဲ့အောင်ခိုးချက်ဘာရီရှောက်ပြောနေပြန်ပြီလေမင်းတို့ကောင်းတွေအပြစ်ပေးခံခြင်းနေပြီထင်နေ။ညနေရက်လဲတောင်ပိုင်းကအပူမားတို့နတ်တင်တဲ့ဟာတွေယူပြီးတော့ရွာထိပ်ပတ်သွားကြတယ်။ငါနဲ့တွေ့လို့မေးလိုက်တော့မှရေရင်းပြက်မှာနတ်စိမ့်
လကကြောက်လန့်အောင်လုပ်နေကြတယ်။မင်းတို့လောရက်တွေမရက်လို့ရတော့ငါတကြီးဘလို့အဖြစ်ပေးမလဲဆိုတာသိတယ်နော်။ရွာမှာရှိသမျှအိမ်တွင်အားလုံးလိုက်ပြီးတော့ခုနှစ်ရက်တိတိရေထမ်းပေးရမယ်။မလို့အဖဲစကားတွေမချေကြနဲ့။တွားတွားပြန်ကြတော့လို့မှန်မဲလိုက်တယ်။တကြီးဦးမြတ်မောင်ရဲ့စကားကြောင့်ရွာသားဖိုးချက်ဟာမချေမနှက်နဲ့တကြီးနာအနေထွက်သွားတယ်။သူ့အပေါင်းဖော်၃ယောက်ကလည်းဖိုးချက်နောက်ကိုပြေးလိုက်သွားကြတယ်။လမ်းရောက်တဲ့အခါဖိုးချက်ကတောက်ခေါက်လိုက်ရင်မကျေနပ်ဘူးကွာတကြီးကိုလုံးဝမကျေနပ်ဘူးငါကနောက်ပြောင်တဲ့အနေနဲ့အပူမတို့ကိုစလိုက်တာပဲဒီလောက်ထိပြောဖို့မသင့်ပါဘူးစကားပဲကွာချဲ့ကားပြောတော့ရောဘာဖြစ်လဲသူ့အခွန်ဆောင်ရတာမှမဟုတ်တာမလို့အဖဲလျှောက်ပြီးပိတ်ပင်နေတယ်လို့ရေရွတ်လိုက်တယ်ဒီအခါမှာကာလာသားဖိုးခွေးကငါအထင်ပြောရရင်မဂဇင်းတအုပ်ထဲမှာငါဖတ်ဖူးတယ်ကွာတချို့လူတွေကသူတို့ရင်ထဲကကြောက်စိတ်ကိုဖုံးပြပြီးဟန်ဆောင်တတ်တယ်တဲ့ကွ။တကြီးကလူကြောက်ကြီးဖြစ်ရမယ်။ဒါကြောင့်ရေရင်းပြက်မှာအစိမ်းတွေတေးရတဲ့မပန်းချူနဲ့ပတ်သက်ရင်လုံးဝမကြားရဲဘူး။အတော်တနာစရာကောင်းတဲ့လူကြီးကွာလို့သူထင်ရဆွဲပြောပြန်နေ။ဖိုးခွေးရဲ့စကားကိုနောက်တစ်ယောက်ကဝင်ပြီးတကြီးဦးမြတ်မောင်ကြောက်တက်တာတော့ကျုပ်အတိပဲပြု။တခါကတဖက်ရွာကိုလဲကိစ္စနဲ့တကြီးနဲ့အတူကျုပ်လိုက်သွားဘူးတယ်။တဖက်ရွာကတင်းကြီးကိုလည်းဖြတ်ရုံဘာပြောကောင်းမလဲ။တောက်ချီတင်ပြီးပြေးတော့တာပဲ။ကျုပ်ကဖြည်းဖြည်းလျှောက်ဖို့ပြောတော့အရှက်ပြေဘာပြောတယ်မှတ်လဲ။အပြန်မှောင်မှဆိုးလို့တယ်ဗျ။ကန်ဆိုးကျင်တော့တင်းကြီးရဲ့ဟိုဘက်အဆက်ရောက်တော့အီအီပါကျင်လို့ဆိုပြီးတကြီးဟာခြုံတိုးတော့တယ်။ကျုပ်လည်းမလန်းမကန်းကနေသူ့ကိုစောင့်နေရတာပေါ့။သူ့ကိစ္စပြီးလို့ထမင်းလဲလှုပ်ရုံငဲတန်ပါတဲ့အတန်ကြီးနဲ့ကျုပ်ကိုအော်ခေါ်တော့တာပဲကျုပ်လေးလန့်ပြန်ပြီးတော့
tu anna go pye twa mi de anna yauk do ba pyo de mat le lou ba aung kwa nga phin go taye swe tha de phaya sa myan myan yut san ma lo chauk go pyo de chauk le a sa do ta a lat twa de nau do te cha chi mi do ma tu ye pa so sa ne te kai nyi bi tha ma ya phit ni da chauk le yi jin sait go ma ne thain tha ya da ta ji ya a phit man go ti twa do ma shan yan yan pi nga ma chauk tat phu kwa lan yom me lan na lo ရှောင် ရန် ပြော တော့ တာ ပဲ ဟဲ့ တကြီး က အဲ့ဒီ လို တက်တီ ကောင်း တာ ကွာ လို့ ပြော ပြ တယ် ဖိုးချက် က တော့ ဘာ စကား မှ မ စို့ ပဲ ငြိမ် တက် နေ တယ် နေ မော လွဲ ချိန် တစ်ခု နွား ចောင်း သား တစ် ယောက် ဟာ နွား အုပ် ကြီး နဲ့ အတူ ရွာ ထိတ် ကို ထွက် လာ ခဲ့ တယ် သူ ဟာ အစိမ်း သည် ရေရင်း ပြက် ကြီး နား ရောက် တော့ မျက်လုံး အစုံ ပြူးကျေ သွား ပြီး တော့ ဟင် ရေရင်း ပေါင် ပေါ် မှာ သပင် ဖားရ နဲ့ မိမ နှက် ယုံ တစ်ခု ပါ လား ဘသူ မျိုး ဆုံး ပြစ် ထား လို့ ပါလဲ ဟာ ဒါမဟုတ်မှလွဲရောတရဲမှာမပန်းချူများနဲ့ရုပ်အယောင်စောင့်ထားတာလားဒါဟာမကောင်းဆိုးဝါးနဲ့ရုပ်ပဲဖြစ်ရမယ်အမလီကေတော်မူကြပါဖျားလို့ငေးတန်းပါအောင်အော်ဟစ်ရင်ဖနောင်းနဲ့တင်းမတသားတွေကြအောင်ပြေးခဲ့တယ်နွားចောင်းသားရဲ့အော်ဟစ်တန်းကြောင့်ဇီးတော့တရွာလုံးအထိတ်တလန့်ဖြစ်ကုန်နေနွားចောင်းသားလေးဟာတကြီးအိမ်ကိုတွေ့ယူတွေ့တန်းပြေးဝင်သွားတယ်တကြီးဦးမျက်မှောင်ဟာအင်းရှိကပြင်းမှာထိုင်ပ
phiu, ba phiu la ra le. Me nao ka cha lai la lo, ngó piro me lai de. Kwe phiu ye nao maro, shua da re ba o su lai pa la cha de. Nwa chao na liya amó su tan ji ne. Shua, shua thai ma, a tu a san we phiu ne bi piu. Da ji, toa ji ma phiu me lo piu yin, nao piang lan cha bi ta toa ro re. Shua da re ka saka piu yin ta toa re. Nwa chao na go, ya ka tu ka, che cho tu cho ne piya miya go ne. Ha, di gang piu yin ta toa ya re lo. Shua thai ma ba re miya phiu gau mi le. Ke, san phiu ro o su, ngā ne lai ke cha san. A po ma ro a kwe piu go saong chi bi ne ke cha. The ji ha pio pio su su, shua da ta chune a du yua thay go to khe di. Shua thay yau to, shi rin pia ji e pao ma tiin tha re, mei ma na yau te yau go tui lai ya re. Na yau ka ta taong lao shi bi, kao si anni, sabin pa ya ne, anni ya wussou ne pia de. The ji du ha na yau go, ta an ta o ji mi yin, na yau te yau pa la, pa lo lo bi, shi rin pia go yau ni ya ra le. Heo, san pi, shu bi son lai san kwa lu, the ji ya a mei bi lai de. Dia kama sampi ga, gong mui tong mata zhou lan toa piro, ha zhou ma pei ye bu. Dia rin pia ma, ma ban chu ti ghe ra pia. Do cha, chou gu ta ku ku lo lai lu lu, sa ka ma song ghe me, ta ji ya do ta tra toa piro. Hiya, pei su pei lai, lu ti ra ba san le. Ban chu kam ya, shi ba wa ga a tong ba la lu, a pia su ni ti ya sha ra. Ti re lu ga, ming o ba ma ma lo nai mu, cha re kwa, pei lai san ma lu o ngau lai de. Sampi ha ta ji za ga go malon san wo na chao, tong yin ne la asou ne lan yu lai bi do. Da, da ji ho, bai ma toa su ya ma le ta ji lu mi lai de e ka, ta ji ya say ma shi han ne, ta si ya ma shi yin, mi en yu bi ba ta lai, toa lu piu lai di. Ah, ma lo ba ne ta ji ya, jo mi ma ga na su, ayong a ji si ra ma ho pu bia, shua ta ka nyong mi ma we song lai me no ta ji. Sampi ye a chao a gan yin san mu chao, ta ji ya, Ong nao ma shi de a gong, shwe piyo lo piyo ma ma ti wu. Na yo go tippe ma ma son lo, po nyi chang po jen di la. Toa kwa, nyang me ma chay ta ke lo piyo lai piyan ne. San pi ha te yao te ma toa wo na chao, shwa da te yao go a po ko bi, nyang me shi ya twa toa re. Da ji a shwa re piyan win ke yin ne. Pa tu ga miya, na yo go le so bi, shi dwi ma ma ten ta de le ma ti wu. Ho gong kwe piyo wa le ta di ke, na yo dwi ra miya, chao lan bi ta toa ya re lo. Tatame ngago a lo show on lo de lu, de bhi tau tau si yu lai ding. Na yo ye piatana ga yama toa bu, nya ko na ila a chay maro, da ji u miya mao ha, ea wen po piyan lai de. Di a chay mawe, amali, ko miya mao, lo ba on to su de, sani piatu ye a tango cha lai ya de. Da ji le shen thay toa bi, ee shi pa ko gama gataan pi twa ke de, pa piya da le me sai, po gang mwe dwe lu la gua. Da ji ye a me chao, Sani pia tu ha si o sen o lan yo to yin. Si o sen ma. Na yau ji palo yau ni ra le lo. A thay ta lan si yo lai de. Da ji ha si o sen o lan chi lai to. Ni le si rin pa ma tui ya re. May ma na yau pia ni ra tui lai ya re. Da chao. An o men ta toa pi do. Hi?
Nayo ka palolo nga in yaw la rale. Dinya ego patu la de tale me silo. Mayma go lam me lady. Patu ma malawa wu ko ye. Cho payaw whip you wu. Tao to ye lado. She oos in ma di a die. Nayo go tu ya rabe. She rim pietia jula ram yala. Sani de ye saka tao. The tia mialo pu doye. Ha. Miale. Nga dare yo ne lula. Nele ga san pego. Shwatin yo me ma somo kaila dabe. Palo lobi na yoga. Nga ain yo ne vale lu she yobi. Sinsalo mayanai on she ni de. The ji garoha na yogo saiti ye. Chatin piangane tato apido. Amale go ye. Na yoga joko saiti ni the lobe. Jo, jo chan labi. Jo siati dolo o he like deca. The ji am yena show me doyene. Miale. Nga yula ram ho ba wu suma. Panaka pioyamale. Sampi, sampi. Din let up epiame. Mole ma twita dira bo gualu don't wala dore. Maneo do. The jiha, sampi u kobi do. Sampi. Mania ming u. Nga neo sumpi kaine mahola lu biole de ka. Sampi ga namale hane. Hotelli. The ji sumpi kailu. Yami nima doa sumpi bi. Jone a do. Nalong down ba di de. Papi lule lu me lay de. Dia kama the jia. Mena ji je doa bi do. Papi lule. Hola. Me, teaching ye. Nga, a more tatty than loo. Lay them mamma nep your light day. Sampi had the tea is a gata. Namely night on Pietuapi. A more tatuari. The tea alle Sampi now got light dore. Sampi ha a more yaw door. Gongo, go lay ye. Hey. The tea ain't a thing ma poo, no. Any rabe loop your light day car. The tea are Sampi jogo. Bongane, two lay ye. Quick out. Mingo. Nga ain't eat up yaram hopu. Homati. She also knew Chile Sanlo Biola day. The Akama Sampiha. She also knew Chibi. A tate lamp chito abido. Eh? Nayo Jiwala. But Lolo Bilo. Pio Sakama song came, eh? The Gia. Ba Akuma. But Lolo Bile. The Gi Sura. Jayuago Ocho de Lugua. Meno Nabianzi Yama Hopu. The Gi Miamo. But Lo appear Bede Sura. Men Tide no. Appear be Cantin Abi Lalo. Doda de ti o he like de. Ti akama. Sampia ujangjang amu eane. Ho bab ya. Nyang me ma son tade ne yoga. Balu lobi de ti e yoni yara le. Be gong lasso dora le pia. Lasso de gong wo tui luaro. Joko rang tu ye piamelo. Nyena lobi don't wa lady. De ti a sampego. A saint like wasamata. Suicide ti like bido. Sampi so de gong lacha po gualo biole de ka. Sampiga tong aswane. Eddie Sampi Sure Gong Be Male, the Ji, Mapune, Joko and Shin Be Melo, Art at the Yop Yolai Day, the Gia Totwabi, Sampi a Pingo Sunkan Lyene, Kwe Mada, Natonga Ah, Nalabino Gong, Sampi Sura Me Gua, Me, Melo Luri Shinny the Yui, Zero Yoy and Naga Gamalu Halo, Ong Lai Doma, Sampi Ham Yalon Pudoye, Pia, Pio Yalai Da, the Ji, eh, Joma the Ji Kailo Da. Nyang me toa bi na yogo son ya ra bia. Na yogo nyang me ma che bi. Pian tong le ma chi mi bu. Jo, ma lo ba bu bia. Da ke ba lo a chao a gan yin san lai di. San pi ye sa ka chao. Da ji miya mao nga. Hiang sha ma shi ne. Me o kai ne kai sa. Me ma ta wen shi di. Na yoga chi dao bao bi. Nga e yau la siya a chao ma shi bu. Na yogo mi yu toa. Lu ma shi de ni a toa son ke lo kai si bia ne. San pi ha da ji ye sa ka chao. Yana show me toye, kai miami. Chow pare suma, di na yong neve do ni are. Tijine, tijine lu. Di do ye yo lai di. Zero yoye a song a piama tok tan takushi de. Tok tan ye? Don't tani yamaro, na gon takushi de. Adua shenri ha, along mi ta gani ma. Edi na gongo dobido utayara. Zero yodari ye a sin a la taku. Na gwema utayde eka. Adua shinga. They song to ye a mean at the coop yoya be. They do go tot and shema lato a lai be pitchow. They song to a dra. Near the coop be and tang tayare. Eddie lo tang te pidoma. Allow me tare to lay shide. Tot and sound nakoma. Nisin nata. See me pataya tuaro. Tuba yazati. Utaka pite. Utakaro. Sayama ne. Otherwise, shenri julare. Sami satoko sare luda. Tot and sound. Dine manamaro. Totango aduwa la tare. They songdua lunge pippi. Aduwa shen amyotamia. Atta ji may ma deo.
อุตส่าห์หาตู้เย่วัดยาอัดใจมีเจ้าตู้เบบีเสียงเลยพ่อยังอาตัวว่ากรรมฐานชูเนจิอเมริกามองมองเย่เงี้ยเงี้ยเงี้ยเนี่ยอพยพโซลาจีลามองมองไม่ใช่เลยเพราะว่ามามองมองไม่ดูนั่นเนี่ยมาเลยอาตัวว่าเสียงไม่มาจีเสียงภาษีที่โอเฮงูเดินจังอุตส่าห์หามีหลงอสงผิวตัวเลยตู้เสียงมาตีสองตัวหาไม่มาจีเอ็ดตู้ตาลูเวทเทนทาราอะคือรอ ไม่มาจีเอ็ดยาวจ้าเพี้ยนเลยปลุกมาไม่ไล่พับผู้ยกโซโซไม่มาจีเน่ลุงเอ๋ชอชอลีอเมริกามองมองเย่มองมองไม่ใช่หรอมองมองกับประตูหัวเห็นชัดจุยามาเลยเจ้าตาเน่แต่ยินดีเห็นมาตีใจด่าสู้แต่มันลงมามองมองซาเจนารีประตูพัชชัดจุยมาเลยต่อลุโอ้เห็นงูเพี้ยนเอ๋อุตส่าห์หาอพยพเตลอนเน่ไม่มาจีโอจีอเมริกากันเน่ด่าเราไม่ปูเน่เพี้ยแต่มันลงเช่าตัวไปเม่ ตู้ใจเด็กเห็นเนี่ยสามีจะทบปูโรยาดีเรือหรืออะไรหรือพี่อะไรเด็กคะไม่มาจีอาไม่ยินเลยเว้ยเนี่ยตัวยาซาจิโอเลจีบีอเมริกาโตดีรับปะมองมองตีใจเด็กเห็นวิชบีสามีจะเอาเนรันปูบีไหมเออหลบพี่รอสั่งงูเบียนเนี่ยตัวยาซาจิฮะมีปูบีเด็กคะตัวเนี่ยทายาเสียเปียกูเช่าตัวเองลุยลุยงวยจีตันนายนอเลเชก้าไรจ้าระ เตปีเดมาตาดาวนี่สิเหงาเชปุ่มเลยลูรีฮะอัตโตยิ่งจะก้าวมาลาเฮลูเชยอยู่เลยเดตัวยาซาจิฮะเสียเปียมาทายเองอาตัวปอดูรีเปียนตัวเรื่องเชงโง่สงสัยนี่เดลูเชนตัวเรื่องค่ะตัวยาซาจิฮะมีบางอันนี้เชื่อตัวปีเตตัวอัตโตเจนทาร์เรสามีสาธุกุลนั่งอยู่เลยเดปีโรเสียเปียกูเปียนตัวปีอาจจะอนาถทายซาเรดีเฉยมาสัมผัสเต็งยังไงกู ได้แต่ใส่หุ่นยาวลาเลยสัมผัสเต็งยังไม่มาชีเดนนักก่อนนะเชิงกับตัวเลยปีโรนายโยโกนั่งเสมอเต็มปีอเมียนเปลี่ยนทว่าเคเดดีเฉยมาเวพี่มองสัมผัสปลาลูกตาเล็กกว่าสุดเลยตัวยาซาจิเอตันจังสัมผัสเชลันตรงตัวปีอุตกะอันนี้อยู่เฉาเคเดอุตกะจิเตียวเทถ้าไม่สานี่เดปอมันซังปลาหินเลยฮะเฮียเตะก้าวมาลาบยาอุตกะจิ เว้ยสวยนี่เดี๋ยวสัมผัสสกัดจังอุตกะกะตัวยาซาโกมาเว้ยสวยเสียแล้วไม่ใช่บุกว่ามีสาเจวันสาลีลูกพี่เลยเด็กค่ะสัมผัสทำไมเดาเท่ากันว่าตาจะพักกูในสาลายังกองในเด็กอายาตาพี่เฮ้ว่าตามาสายาระจ้าลูกแล้วไม่ตีบุสาลูกเตะกองนี่อุตกะอุปถัมภ์จุยราลงพี่ลูกไม่เลยไม่ได้อุตกะหาสัมผัสสกัดกูแต่ว่าจ้าจวนเนี่ยกองยิ่งเลยตัวยาซาโกทำไมจุยรา มาตากันเลยปีประตูชิมาเลยกว่าเอร่าอะคู่เลยเดี๋ยวมีอยู่ตัวเลยมาตายทำไมเด็กกว่าลูกพี่เลยเด็กค่ะสัมผัสจะเต็มเพียงแค่ในท่าตัวปีโดปีอะมาตาทำไมเด็กฮัลโหลทุยยี่ยงเสียจีบีอะเจ้าเสียเล็กเก่าเนี่ยโตจะมาตากะตู่ทำไมสาวลูกเล็กมาเด็กค่ะเวอุตกะยาเลยปีอะสาเสียไม่ใช่เจ้าเอ็งล่าสาเสียมาปีอะมาตาทำไมมาสาวานี่ลูกพี่เลยเด็ก เดียกามาอุตกะกะเสียงในจิโอมินิไลน์ลูฮาเตียนปีตัวบีกว่าลูรีก็เสียงอลาตะคุอันนี้ในเล่าหนีจาระตีได้รู้ว่าปลุกเราไปทำไมซาในมาเลยงาซาไลโตอาตัวเชนวิจังกูดูยาดีเรกว่างามาตาทำไมซาเกระในป่ามันเอรอบุอายุมาตีซามาในกว่าลูกพี่เลยเด็กค่ะแซมพีฮามยันน่าเชื่อเมตตาบีโรพี่ไม่ยาเลยซาบีมาตามาชีเรนนี่รีจาระภาษาเราหนูทำไมเปลี่ยนเอง อุตกะกะเสียงไรกูอ่างวยท้องน้องท่าอ่างพ่อไรเงี้ยมาตามาชีโร่อ่างคังปูเลยดาโป้กว่าดาสูโฮเดียวโฮเดียวไปลูกพี่เวเน่ขมยาพี่น้ำไม่มาชีเลยดาสาเสียมาชีร้านเน่อ่างคังปูยาตลาพี่อ่ะโตอ่ะตาจีเร่ลูจีเว่แซมพีเยสกากูอุตกะกะตบจ้าตัวพี่โร่ฮ่าฮ่าฮ่าลูรีลูรีเด็กขัดเด็กลูรีเว่งาจีจาราบะแซมพีอ่ะ สาเสียมาชีโรเลยชีเต้าไปมาบีเอพี่เลยดาโป้กว่าเนี่ยเลยแล้วก็นี่เจ้าหนีไปมีลูกพี่เลยเด็กค่ะแซมพีก็ตัวบีขมยานี่สกับพี่นี่จะเจ้าเช่นเนี่ยตัวเมียพี่ลูกพี่ยังเล่ทว่าตัวเลยตัวยาซาจิอุตกะกะแซมพีเย็นน่าจะอุจิเจ้ามันนี่เนี่ยกูรู้รู้สุราเต็มยูจีเวเมียเลยตันนี่ยี่จีเอาเยอะออกมาเวกว่าฮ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 ่าลูกพี่เอาเหี้ยชีมอะไรเจ้าทุสานี่นายยงเนี่ยปัตตาบี
ซีโร่เตยวาลงชาวชาวมูรีพิจกงนี่แต่ชัวก้าในยูฮาเจริญพิมาเตยสงตัวเร่มาปั้นชูเย่ชาวหลังยังพิมูรีอยู่ซาจัดลูแต่ชัวเลยชัวก็จูโจวันนี้ดาลูเทนเจไปจ่ายซีโร่ย้อยมีเอาไปมาซากลีรีก็พันปีเจ้ายังเนี่ยเตลีตะลงสีเร่เตยวาลงอารอเอริเตอซากลีจอดเตลูข้อจ่ายแต่ยันนี่มารอเอ็งเชิงโกยนี่ฮะงับพิบีพิมาเร่เอ็งเอาโต ไม่มาพิจารณาคลีรีโกมาตุยาเวมีเอลีทอนทาราตุยาเร่ก็ยังจีฮารุมาชีเวมีทอนทาราจังโดดาทวดวาปีฮากว่าที่ไม่มาหรอกคลีลัสเวปีอาจจะเล็บย้อนในวิเทนเน่รุมาชีเวมีทอนเกเรียมีมาชีเวไม่มามีหลังลูกพิจารณาในเซียเมนในโอเมลูแต่พี่เต่าเต่าเชียวปีเอ็งโมตัดตัวเร่ก็ยังยิ่งหามีเอ็งเบมามีนายาเรียจ้าวมีหลงอสงพิจารณาปี ช่วยเรามาพิจารณาดิมาคุยกันว่าง่ะง่ะเอ็งยังไม่รู้อะไรจะนั่นโอ้เฮ้ไรดิก็ยังยิ่งหาเจ้าหน้าต้องลงใจเนี่ยดูนายกูเกาอยู่ปีกันเป้าผู้เปลี่ยนไรดิมันมีอะไรไหมนายกก็เจ้าหน้าซีมีเอ็งโอ้ใจมีปีมีเอ็งเลี้ยจ่าตัวเร่ห้องคะแนนท่าเต่าเต๋มีดาวจีฮะแต่เอ็งยังตันนี่โอ้สวยปีมีห้องห้องเต่าลองตัวเร่มีบิวมีมีแล้วจะว่าอ๋อ เอ็งมีเหล่านี้บีก็ยังจะเอาเหตุแต่เจ้าซีโร่เตยวาลงเที่ยงตัวเร่ชัวร์ดารุยฮามีสวยเหล่านี้เร่สากลีจอดเตอจีเจ้าอันนี้จ้าเร่เฮลุรีแล้วจะว่าอุ้มพี่ไว้ยังจะว่าพี่เตยวาลงพี่เพียรโตเมพี่ก็ยังจะเอ็ดตัวอยู่ตัวเร่เนี่ยกระเป๋าที่กระเป๋าชาเอาเหตุแต่เจ้าชัวร์ดารุยฮาตัดที่วันบีมีหัววันวันยังแต่จ้าเร่เด็กคู่ลงกงมามีสวยจูตัวเร่ แต่จีอุ้มยามาอปาอุ้ยชัวร์ดารุยฮามีหลังพี่มาสูบยาในใจก็ยังนี่ฮะมีหลังมองกูแต่จีอาพี่พี่อะไรเด้ก็ยังนี่เอสก้าส่งเนื้อข้าชัวร์ดารุยฮาอจีเจทไทยแลนด์ตัวปีรอเชื่อเรื่องพี่มาสาดด้วยเกเรนนายโยฮะเจ้าตัวชัวร์กูดูข้าเป็นนี่ละเตจ้าบีพี่บัลลูจูซูกามยาชัวร์กูเว้นน้องนี่เลยมันตีบาบูพี่ลูแต่ยังก็ยิ่งอยู่ไรเด้แต่จีมีมาชัวร์ดายเอสก้าเจ้ามีมองเจ้าตัวปีรอ นายกูปัทมาเชื่อเรื่องพี่เอ๋ปังมามาด้วยเลยเจ้าก็สัมผัสหลบไปนายกูชอบที่ยามีนี้มาส่งข้างเกเรสัมผัสเลยเจ้าใครเนี่ยอาจารย์ยามีมาส่งเกเรลูกพี่เลยทับไปไม่นายกูนายกูเจ้าเองกูยามีเลยเจ้าเลยสัมผัสโอ้แม่แม่ไปนายกูน่าจะเจอสัมผัสใครเมียเนี่ยอะคือนายกูสักลิจอดเตอเจ้าไปมีหลังมือพี่ป้าเกเรที่กี่สาวตีระเจ้าเนี่ยสัมผัสไปสิเลย ดีกาสัมผัสเว่สัมผัสเฮียวสัมผัสเปย์ยังเลยกว่าลูกโอ้เฮ็ดคอเลยที่อาคามาสัมผัสฮาลูโอจานีเนี่ยไงเลยเนี่ยทัวร์ลารีแต่จีอาสัมผัสก็โดดตาแต่จีจีไล่ไปรอนายโยยเปียตนาชัวมาจีนีบีกว่าเมงโอลูมาชีเรเนียสัมผัสใครนะบาลูสากลิจอดเอโกนายโยกายาวนิยาราเลยถ้าหามเมนและจะไปลูกเปียวไล่เด็กค่ะสัมผัสฮาจีเจมยันนาเปียตัวปี แต่จี้อ่ะรู้ไม่ใช่เรื่องนี้อ่ะสมาสุลูเจ้าเลยนายโยกอยู่อ่ะเพียงตุ๊กตามาตัวส่งเกเรพอรู้แล้วปีจวาร์เอ็ปยังเอาตะเลสุรามตีบูเจ้าเลชะมาเข้าป่าบูแต่จี้ลูเจ้าอาการยิ่งสั่นเลยจวาร์ดารุยฮาสัมผีกูมาเจมันเอาไว้จีจับปีแต่ยัวลูนายโยเตยโยเจ้าเจ้านั่นปีดูข้าเจ้าอ่างเมนลูกนี่ละสัมผีเมนตาตุ๊กตามาส่งเพียงแค่ยังนายโยกอ่ะชีดอกเป่าปีเจ้าละละกว่า เมื่อเลชะสุราเทียนชานี่เดียวแต่ยกกับพี่เบียนนี่แต่จีเนี่ยชัวร์ดารุยเนี่ยสวยเจ้าสามพี่หาจีเจสิ่งนี้ตัวเลยแต่จีเอสิใครมูเจ้ารู้ไม่ใช่เรื่องนี้อ่ะพี่เต้เต็งใจมาตัวปีนายโยกส่งพี่ปีวีเต็งใจงานนักกูมานายโยกเต็งปีพี่แม่เล่าต่อตัวบ่ายยาซาจีหลังขอราเจ้ามาตาทำไมต้องสาเกตีเดตัวนายโยทาราโกตัวบ่ายยาซาจีมาตีวีเมตัวบ่ายยาซาจีอ่ะนักกูมาอเมีย อมวยแรงท้อนี่เลยตัวเดียวตัวยาซาจีอมวยแรงท้อนี่อาคารอนายโยกตุยมาเวสัมผัสเขาเนี่ยจะส่งตะคู่ตุยไรไม่บีขมยารู้เจ้ากูวันปีสวยมันนี่เนี่ยเจ้านายโยกเต็งยัยมาส่งเพียแค่ละอันแม่เมเต็งยัยเนี่ยตกแต่งเชื่อมันนักเว้ยมาเต็งแค่ละเจ้าอัดเทนอนายโยกสากลิจอดเต็มมาทาร์เรลูฮาตัวยาซาจีอุตกาเวพี่ยาเมลูแต่ที่จะพี่อะไรเด็กค่ะแต่จีฮามยามเอาเจ้าตัวปีรอนายโยฮะ
တမဲတဲ့ရုပ်ထုတစ်ခုဖြစ်နေပြီမင်းနဲ့ယုံနဲ့ပတ်သက်ပြီးထူးခြားတဲ့တိုက်ဆိုင်မှုတွေရှိနေပြီစာကလေးကြော်တဲမီးလောင်ခြင်းဟာနဲ့ယုံရဲ့အစွမ်းအစကြောင့်မဟုတ်ဘူးကိုရင်ကြီးဟာနဲ့ယုံကိုမြင်ပြီးအကြောက်လွန်မှုကြောင့်မထင်မှတ်ဘဲမီးလောင်မှုဖြစ်ခဲ့ရတယ်တကယ်တော့တက်သားရုပ်ထုတစ်ခုဟာလူကိုဘာမှမလုပ်နိုင်ဘူးလူတွေပြောနေတဲ့အစိမ့်တေပန်းချူရဲ့ခြောက်လန့်မှုဆိုတာကြုံမယုံမှုဘာပဲဖြစ်ဖြစ်နဲ့ယုံနဲ့ပတ်သက်တဲ့ကိစ္စကိုကြုတ်စိတ်ဝင်စားတယ်။ကေတင်းငိမ့်ကိုတော့ပြီးတော့စုံစမ်းရအောင်လို့ပြောလိုက်တယ်။ဒီအချိန်မှာပဲရွာသားတယောက်ကမျက်လုံးပြူမျက်စံပြူနေတကြီးရှိရာပြေးလာတယ်။တကြီးတိတ်အံ့ဩဖို့ကောင်းတယ်။ကိုရင်ကြီးရဲ့တဲတစ်ခုလုံးမီးလောင်ပြီမဲနဲ့ယုံကိုမီးမဆွဲဘူးဗျ။မီးလောင်ပြင်မှာဒီအတိုင်းရှိနေတယ်။အတန်ကြောင့်လူအလုံးခင်ခနဲဖြစ်သွားကြတယ်။လူအုပ်ကြီးလှုပ်လှုပ်ရွရွဖြစ်သွားပြီးမီးလောင်ပြင်းကိုပြေးကြည့်ကြတယ်မီးလောင်ပြင်းရဲ့ပြာပုံကြားမှာမမတ်ကြီးရက်နေတဲ့နှက်ယုတ်ကြီးသူတို့အားလုံးကြည့်နေရင်ကကြက်သိမ်းဖြန်းဖြန်းထသွားတယ်ဘာကြောင့်လဲဆိုတော့နှက်ယုတ်ရဲ့စူးရှားတဲ့မျက်လုံးအစုံဟာသူတို့ကိုအစိမ့်လိုက်ဝါးစားမတက်စိတ်ကြည့်နေတယ်လို့ခံစားလိုက်ရလို့ပါပဲတကြီးနဲ့ရွာသားတွေဟာမီးတုပ်ကိုစီကင်ပြီးတင်းငိမ့်ရှိရာထွက်ခဲ့ကြတယ်တင်းငိမ့်ရောက်တော့သူ့ဘာရာစားကြီးနေထိုင်တဲ့ဇရက်ပြက်မှာမီးအောင်မှိန်မှိန်လေးလင်းနေတာတွေ့ရတယ်။တကြီးတို့လူစုဇရက်ပြက်နာရောက်တော့ဇရက်ပေါ်မှာလူမရှိဘူး။ရုတ်တရက်သူတို့ရဲ့နောက်ကနေအုံမိုးလာတဲ့အရေးမဲကြီးကိုတွေ့လိုက်ရတယ်။ရွာသားတွေဟာပြန်တူနောက်လှည့်ကြည့်တယ်။မမကြီးရက်နေတဲ့အရေးမဲကြီးကိုမြင်လိုက်ကြပြီးအမလေးပြ။တရေးလို့ပြန်တူအော်ဟစ်ကြတယ်။အရေးမဲကြီးကတကြီးရှိရာရှောက်သွားပြီးဘလို့ဖြစ်တာလဲတကြီးရဲ့လူတွေများလာကြည်လား။တကြီးရဲ့ရွာသားတွေကတော့အာကတက်တီပဲအရေးမြင်တာနဲ့တရေးထင်ကြတယ်လို့ပြောပြီးကိုမခြုံထားတဲ့ဆောင်ကြီးကိုဖယ်ရှားလိုက်တယ်တကြီးကဥတက်ကောက်ကိုစိုက်ကြည့်ရင်ကျုပ်ကနှက်ယုတ်တစ်ခုမောင်စံဖေးကိုစွန့်ပစ်ခိုင်းခဲ့တယ်စံဖေးကဒီသေးငယ်မှနှက်ယုတ်ကိုလာစွန့်ခဲ့တယ်လို့ပြောတယ်အခုနှက်ယုတ်ကရွာထဲပြန်ရောက်နေပြီအဲ့ဒါခမားလာသလားလို့မေးလိုက်တဲ့အခါဥတက်ကကတအံ့တအောဟန်နဲ့တနည်းအားတော့စံဖေးသေးငယ်နဲ့လာတယ်ဒါပေမဲ့သူ့လက်မှာဘာမှမပါဘူး။ကျုံနဲ့စကားအကြာကြီးပြောပြီးမသားထမင်းတောင်စားသွားသေးတယ်။ကျုပ်ရှိတဲ့ဒီသေးငယ်မှာတော့ဘာနဲ့ယုံမှမတွေ့ဘူး။နှကုံးမှလည်းတုတ်တန်ရှင်မရဲ့ရုပ်ထုပဲရှိပါတယ်ဗျာလို့ပြောတယ်။သူ့ဘာရာစာကြီးရဲ့စကားကြောင့်တကြီးကဒေါသတကြီးအမှုအရာနဲ့စံဖေးကိုကြည့်လိုက်ရင်ခွေးကောင်ငါလူမရှိတဲ့နေရာစွန့်ခိုင်းတာကိုစာကလေးကြော်တဲမှနဲ့ယုံကိုတွားထားခဲ့တယ်ပေါ့။မနှက်ဖြန်ကစပြီးခုနှစ်ရက်တီးတီးထိတ်တုံးစာပဲလို့အမိတ်ချလိုက်တဲ့အခါစံဖေးဟာအထိတ်တလန့်ဖြစ်သွားပြီးတော့မလောက်ပါနဲ့တကြီးရာကျုပ်တကယ်ပဲနှက်ယုတ်ကိုတင်းငိမ့်မှစွန့်ပစ်ခဲ့တာပါကဲကြပါအောင်အရက်ကရုရီစံဖေးဘာမှမလောက်ရပါဘူးပြလို့အော်ဟစ်ရင်တဟီးဟီးငိုချလိုက်တယ်တကြီးကစံဖေးရဲ့တင်မကိုစောင့်ကန်လိုက်ရင်တိတ်ဆန်းချက်တည်းရင်မရှိငိုမနေနဲ့မင်းကိုတော့အပြစ်ပေးပြီးပြီတရွာလုံးကိုခြောက်ချအောင်လုပ်နေတဲ့နှက်ယုတ်ကိုကိစ္စပြတ်အောင်လုပ်ရမယ်။ကဲအားလုံးရွာထဲပြန်ကြမယ်ဟေ့။တကြီးရဲ့စကားကြောင့်ရွာသားတွေဟာဘာလုပ်မလို့လဲတကြီးလို့ဗျိုင်းတူမေးလိုက်မိတယ်။ဒီအခါတကြီးကရွာသားတွေရဲ့မျက်နှာကိုစိုက်ကြည့်လိုက်ပြီးအဲ့ဒီအယုတ်ကိုမီးမြိုက်ပြစ်မလို့ကွာ။တက်သားနဲ့လှုပ်ထားတဲ့နှက်ယုတ်ပဲမီးဆွဲရင်လောင်သွားမှာပဲ။ကြားတယ်ကွာ။သွားကြမယ်လို့ပြောလိုက်တဲ့အခါရွာသားတယောက်ကဖြစ်ပါမလားတကြီးရ။နှက်ယုတ်ကတဆေပူးနေတာနော်။ကိုရင်ကြီးတဲမီးလောင်တာတောင်သူဘာမှမဖြစ်ဘူးလို့ပြောပြန်တယ်။တကြီးကမျက်နာနှီးရဲပြီးတော့နှက်ယုတ်ကမင်းကြီးတော်မူအစွမ်းရှိရမှာလား။မင်းတို့လိုခြေကားတဲ့လူတွေကြောင့်ပြဿနာတွေပိုကြီးနေတာ။ငါရှိုးပြမယ်။မင်းတို့ကြည်နေလို့ကြွားသားကိုလက်ညှိုးထိုးပြောပြီးခြေလန်းကျဲကြီးနဲ့ထွက်သွားတော့တယ်။သူ့ဘာရာစာကြီးဦးတက်ကဟာရွာလူအုပ်ကြီးရဲ့နောက်ကျောကိုငေးကြည့်ရင်း"အော်လူတွေ"ပြတနာကိုမိကွက်ထုံးတဲ့လူတွေပဲလူတွေအားလုံးတယောက်တစ်မျိုးစီယူနေကြပါလားလို့ရေရွပြီးရီမောလိုက်တော်တယ်။ရွာသားတွေဟာညရင်းချင်းပဲတကြီးအမိတ်နဲ့ကွင်းပြင်တစ်ခုမှာမိဘုံကြီးဖို့လိုက်တယ်။မိဘုံကြီးမိရဲ့တောက်ချိန်မှာတော့တကြီးဟာဒေါသတကြီးအမှုအရာနဲ့ငါကိုစိတ်ရှုပ်အောင်လုပ်တဲ့ရုပ်ထုအနှိမ့်စာသဘောနဲ့ကိစ္စချောပြီးတော့ကင်းတွားပြီးရောလို့ကြုံဝါလိုက်တယ်။ပြီးတော့တက်သားနှက်ယုတ်ကိုမိဘုံကြီးတွေပြစ်ထဲလိုက်တယ်။ရွာသားတွေဟာမိဆွဲလောင်နေတဲ့နှက်ယုတ်ကိုဝိုင်းအောင်ကြည့်ပြီးတော့ဟာဒီတခါတော့
ne yo ji tge ko mi swe twa bi he te ywa lo ba man nya man ma ti be chao lan ni ya de bwa ga chup bi pyo lu o hi lai ja de mi bon ni mi ngain twa chain ma ro ta ji ha pya a ti pi ni de mi bon go chi pi ro ke pyatana ta khu ro pi twa bi a long pyan ja me he lu pyo lai de ta ji ne ywa da rui ha ne yo kaisa shin twa de a twa say e twa bi ain pyan ge ja de nau ta ni ma ne yauk do ta ji ka do ye amali to ko mya ma ko mya ma la ba ong so de atan ji ho a thait ta lan ja lai ya de o he tan cha ta ji ha ait mhon song mwa ne chan ne phi sin la de ba go me do sin she ma le ja ni de mai ma phyet tu ko twi do yin thait twa bi he he mai ma ba lo phyet da le lo ye yot bi pye pwe lai de la ja ba ong ha nga mai ma ba phyet twa le ma ti wu lou ja ba ong ta ji ye o tan cha ရွာ သား တွေ ဟာ ကမှု ရှူထိုး ပြေးလာ ကြ ပြီး တော့ ဟာ တကြီး ကတော့ ဘာ ဖြစ် တာ လဲ ဘာ ဖြစ် တာ လဲ လို့ ဝိုင်း မင်း တတိ ပြန် လဲ အောင် လှုပ် ပေး ကြ တယ် အတန် ကြ တော့ မှာ တကြီး ကတော့ ဟာ တတိ လေ လာ တယ် မိမ ရေ ဘလို့ ဖြစ် ရတာ လဲ ကွာ မတဲ့ တာ တွေ စား လို့ တွေး တိုး ပြီး မူး လဲ ပြန် ပြီး မဟုတ် လား ဒါ ကြောင့် မင်း ကို အစ မယမ်း မို့ ပြော တာ ပေါ့ တကြီး ရေ စကား ကြောင့် တကြီး ကတော့ ဟာ အထိတ် တက် လန့် ခေါင်း ခါ ရမ်း လိုက် ရင် ကြောက် တို့ ရွာ တော့ ကဆူ စိုက် နေ ပြီ ဟိုမှာကြည့်ကြပါအောင်လို့နတ်စင်ကိုလက်ညှိုးထိုးပြောလိုက်တယ်ဒီအခါမှာတော့ပကိုးမေတော်နှက်ယုတ်နေရမှာယုတ်နေတဲ့ခေါင်းပေါင်းနီစားနဲ့နှက်ယုတ်ကိုတွေ့လိုက်ရတယ်တကြီးနဲ့ရွာသားတွေဟာဟာခနဲ့ဖြစ်သွားပြီးအကြီးရဲ့ကျဲတုံလှုပ်သွားကြတယ်တကြီးကနှက်ယုတ်ကိုစူးစိုက်ကြည့်ရင်ထူတော့ထူးနေပြီနှက်ယုတ်ကိုငါကိုယ်တိုင်မီးရှိုးခဲ့တယ်တရွာလုံးလဲမျက်မြင်တွေ့ခဲ့ရတာပဲအခုနှက်
ော့နှက်ယုံလည်းမရှိတော့ဘူးတွေးစီရတော့ကောင်းနေပြီလို့ရေရွတ်လိုက်တဲ့အခါကျုပ်အထင်တော့ပကိုးမေတော်နဲ့နှက်စိမ်းယုံနေကသူတို့အချင်းချင်းညှိပြီးနေရာလဲလိုက်တာထင်နေလို့ကျွာသားတစ်ယောက်ကဥကြောင်ကြောင်နိုင်စွာဝင်ပြီးတော့ပြောလိုက်တယ်တကြီးကကျွာသားရဲ့စကားကိုဂရုမစိုက်ပဲမျက်မှောင်ကျုပ်စဉ်းစားနေတယ်အတန်ကြာတော့မှကဲဒီတခါတော့ရေထဲမျောပြစ်မယ်ကျွာထိတ်ကချောင်းကိုတွားကြရအောင်လို့စော်ဩပြီးရှေ့ရနေထွက်သွားတယ်ကျွာသားတွေလည်းမျက်နာမတားမရနဲ့တကြီးနောက်ကိုလိုက်ခဲ့ကြတယ်တကြီးဥမျက်မှောင်ဟာနှက်ယုတ်ကိုကျင့်နေအောင်ကင်ပြီးချောင်းရှိရာထွက်ခဲ့တယ်ကျွာသားတွေရဲ့ရင်ထဲမှာတော့နှက်ယုတ်နဲ့ပတ်သက်ပြီးခြောက်ကြားစိတ်ကြီးကကြီးစိုးနေပြီချောင်းဆက်ရောက်တဲ့အခါတကြီးကနှက်ယုတ်ကိုကင်မြောက်လိုက်ရင်ကဲဒီတခါတော့ရေထဲမျောလိုက်ပြီးတွားပြီတော့လို့ရေရွတ်ပြီးနှက်ယုတ်ကိုအရှိန်နဲ့ရေထဲပြစ်ထည့်လိုက်တယ်ခေါင်းပေါင်းစားအနီးနဲ့မိမနှက်ယုတ်လေးဟာရေထဲမှာမြုပ်ချီပေါ်ချီနဲ့မျောပါသွားတော့တယ်တကြီးဟာတတ်မောချရင်ရွာပတ်ပြန်ထွက်ခဲ့တယ်ရွာသားတွေကလည်းနှက်ယုတ်ကိုရေထဲမျောလိုက်ပေမဲ့ဘာဆက်ဖြစ်မလဲတွေးပြီးရင်ထိတ်နေကြတယ်နှက်ယုတ်တယုတ်အတွက်ကြောင့်ဇီးရိုးရွာသားတွေဟာအလုတ်အကင်တွေပြက်ပြားပြီးစိတ်ဆင်းရဲနေကြရတယ်လူတချို့ကရေတွင်းပြက်မောင်းတည်ခဲ့တယ်မပန်းချူဟာရွာကိုစိတ်နာပြီးချောက်လန့်နေလို့ထင်ကြတယ်တကြီးဦးမြမောင်ကိုတိုင်လဲဘယ်လိုလုပ်လို့ပြန်ရောက်လာတဲ့နှက်ယုတ်ကြောင့်စိတ်ထောင်းကိုကြီးဖြစ်ပြီးအိတ်ရတဲ့လဲနေပြီးတကြီးရဲ့နေအိမ်မှာလာရောက်တင်းမေးသူတွေနဲ့စီကားနေတယ်ရွာသားတွေဟာအိယာတဲ့လဲနေတဲ့တကြီးကိုကြည့်ရင်စိတ်မကောင်းကြီးစွာဖြစ်နေကြရတယ်။ဒီအချိန်မှာပဲပဲပြုတ်တဲ့ဒေါကလေးမဟာတကြီးအိမ်ကိုဥရဖာရပြေးတက်လာရင်တကြီးလောက်ပါအောင်တော့ကျုပ်ရဲ့ကြက်ချံထဲမှာနှက်ယုတ်ကြီးရောက်နေပြီ။ပြီးတော့ကြက်တွေလည်းတည်နေတယ်လို့ပြောလာတယ်။ဒေါကလေးမရဲ့စကားကြောင့်ရွာသားတွေဟာထိတ်လန့်တုန်လှုပ်သွားကြတယ်။တကြီးဦးမြမောင်ဟာအိယာထက်ကဝန်ခနဲ့ထလိုက်ရင်မိစာယုတ်ကရွာကိုဒုက္ခပေးလာကြည်လားငောငောလို့စကားမဆုံးခင်ပဲအိယာတဲ့ဘိုင်းကနေလဲကျသွားတယ်တကြီးကတော်ဟာမျက်လုံးပြဝေးသွားပြီးတော့ကိုမြတ်မောင်တတိထားပါလို့အော်ဟင်ရင်ယောက်ျားကိုပြေးပွေးလိုက်တယ်ရွာသားအားလုံးစိုးရင်တကြီးနဲ့တကြီးနာကိုဝိုင်းအောင်လာကြတယ်စီးဆရာကြီးကမျက်နာမတမယာနဲ့ခေါင်းကိုခါရမ်းလိုက်တယ်တကြီးဆုံးပြီရုတ်တရက်နှလုံးရက်ပြီးတေဆုံးရတာလို့ပြောလိုက်တယ်တကြီးကတော့ဟာဆေးဆရာရဲ့စကားကြောင့်နှွေးခေါင်းခေါင်းမိုးချိုးပစ်ချသလိုခံစားလိုက်ရပြီးအမလီကိုမြတ်မောင်ရဲ့ချုပ်ကိုထားရပြီလားလို့အော်ဟစ်ပြီးရှိုက်ကြီးတငင်ငိုချလိုက်တယ်။ရွာသားတွေဟာတကြီးဦးမြတ်မောင်ရဲ့အသက်ကင်းမဲ့နေတဲ့ခန္ဓာကိုယ်ကိုကြည့်ရင်မျက်ရည်စိုမိကြတယ်။
ตะโชยัวตูแม้มาจีฤาก็ใส่ไม่ทิ้งနိုင်เมอมลีตะจี้เยตะจี้ไม่ရှိတော့ยัวสูตะเดยัวตาฤอปอเสดนาเต้ถ่าเดตะจี้ยัวอโจอตั่วสูอเมรันโกโจไม่ผัดส่องยั่วเดตะจี้ยัวตาฤเสียอานิยับปิปยัตนาปองซองโกผีชินไปเกเดตะจี้ เจ้าตัวตัวลงเนาะยินเงินงานนี่ผิดกูมาวีตอลูชินบัดทุบีงูจิ้นฉะเปลี่ยนเนี่ยขณะจ่ารอยัวตาฤหาตะจี้เอะอะล้างโกไอ้อเปลี่ยนทุบไล่จ่าฤดีอฉิ่มมาเวอายุตี้ฤยัวตาตะชูก็ตะสะคันถะปิ๊ดตะจี้เตยอ่าตะเสยยกจ้องเหมจ้องอะสะเรยะเทินตาเวตะจี้อ่าตะเสยยกโกอะจิ่งๆส่นเพ็ดนี่ราโกอะคู่รอโหว่าอะตักโกหนုပ်ตั้วบีลูเปล่าไล่ดิอะคามาน้อตะหยอกก็ เจ้าตัวยัวมาขวาเดตะมีมะปั้นฉู่เตบี้กระเดะก็จู้ซู้วินနေราโลเปียวตะโลอะตัดจี้เดอะพวาจี้ตะหยอกก็เลยเจ้าตัวซี้ร้อยัวมาณีลาราณีป้อง 20 จ่อก็หล่อไม่อยากรู้หล่อวินเปียวเปลี่ยนเลยไอ้นี่ญาติมารอยัวตาฤาตะจี้ไอ้มากะละพิงทูตุทูอะตินเปียวตุเปียวเนี่ยสุยงหนีจ้าฤาตะจี้อู้เม็ดมองเยชุบอะล้องโกยัวเยท้องสันอะไตตะบัดติติท้าจ้าฤาตะบัดพี่ฤาณีมารอยัวเปลี่ยนซีร้อตีนใจมามีฉะโบสีสินจ้าฤาซีร้อยัวตาฤาณะยกชิณีฤา เนยโกซ่งเป็ดโพเลยปะตูมะไม่จู้ซาเยบูดาจองข้องมองอณีซาเนไม้งมาเนยโกหาจัจฉันเนมาดีอะต้ายชีนี่เดตะจีอะลองโกเมียชะเดอะเฉิงมารอตะยัวลงหาวานเนจิงอะเถิงอะมั่นเนปั้นซีกูซีไก่ปีตีนใจงูหยอกลาจาเดตะจีกระโดจีอ่ะหยอกจ้าผิดตู้เยชุบอะลองงูนอกซงอณีเนจิ่นปีรอกูเมียมองเยอะคู่รอศีอะยินต๊อเนมาอ๋อจะมาเลยตะเฉิงมาชินเอาไล่ยามาวะ ရှင်သိပ်ပြီးတန်ရောစင်ကြီးလို့နဲ့ရှင်ရွာသားတွေသူတို့အားလုံးရှင်ရဲ့နောက်ဆုံးခရီးမှာလိုက်ပါကြတာရှင်တမလွန်ကမြင်နိုင်ပါစေရှင်လို့ရေရွရင်ရှိတ်ကြီးတငင်ငိုချလိုက်တယ်ရွာသူမိမကြီးတွေဟာတကြီးကတော်ကိုဝိုင်းဝန်းနှစ်သိပ်ပေးကြရှာတယ်အလောင်းကိုမြေချပေးချိန်မှာတော့ရွာသားတွေဟာတကြီးရဲ့မြေပုံကိုနောက်ဆုံးနှုတ်ဆက်ကတော့ပြီးလေးကန်နဲ့ခြေလန်းတွေနဲ့အသေးသေးပြန်သွားကြတယ် လူရှင်းသွားချိန်မှာတော့ဝတ်စုံအနောက်ဝတ်စင်ထားတဲ့လူတယောက်ကတကြီးရဲ့မြေပုံရှိဒူးထောက်ချလိုက်ရင်တကြီးရဲ့နောက်ဆုံးခရီးကိုကျုပ်ဖိုးချက်လာပြီးကာရဝပြုတ်ပါတယ်တကယ်တော့တကြီးတေဆုံးရတာကျုပ်ကြောင့်ပါပဲကျုပ်ကိုလူပုံအလယ်မှာမန်မဲလိုက်တဲ့စကားတစ်ခုံးအတွက်မကျေနပ်စိတ်နဲ့အတူတကြီးကိုအရွေးတိုက်ချင်တဲ့စိတ်ကြောင့် နှဲ့ယုတ်ကိုအကျဉ်းချင်းစွန့်ပစ်ခဲ့တယ်။ကျုပ်ကလည်းတကြီးကိုခြောက်လန့်ကြည်စေခြင်းနဲ့စိတ်နဲ့နှဲ့ယုတ်ကိုအကျဉ်းချင်းရွာတဲ့ပြန်ပို့ခဲ့တယ်။နှဲ့ယုတ်နဲ့ပတ်သက်ပြီးမီးလောင်မှုဖြစ်ပွားခဲ့တယ်လို့တကြီးကတော်ကြီးလည်းအကြောက်လွန်ပြီးမေ့မျောခဲ့ရတယ်။တကြီးကနှဲ့ယုတ်ကိုမီးရှို့ဖျက်ဆီးပစ်တယ်။ကျုပ်ကလည်းနောက်ထပ်နှဲ့ယုတ်တစ်ခုကိုအစာထိုးပြီ
ကျောင်းကိုတော့ထားခဲ့တယ်။ဒါပေမဲ့ကျုပ်ကျချန်ကိုရောက်တဲ့အချိန်မှာပဲချက်တွေအတုံးအယုံတိတ်နေတာတွေ့ရတယ်။ကျုပ်လည်းနေရုပ်ကိုကျချန်နဲ့တိတ်တဆိတ်ထည့်ပြီးပြန်ခဲ့မိပါတယ်။တကယ်တော့ပြဿနာတွေအားလုံးဟာကျုပ်ရဲ့တကြီးအပေါ်အရွယ်တိုက်ချင်စိတ်ကြောင့်ဖြစ်ခဲ့ရတာပါ။ကျုပ်ကိုယ်တိုင်လည်းဒီလိုအခြေအနေတွေဖြစ်မယ်မှမသိလို့လုပ်မိတာပါ။ဘာပဲဖြစ်ဖြစ်တကြီးတည်
Dajau, Josa get in Nayo Salango, a song that beva melo goody beware. Joe a pit a drop. Quillo beva the dee loop your bee. The dee me wongo ucha gatolai ding. The dee umia mawi along um yita bee. Newen yitio a chimaro. Babyo dee in baga. Susu wawa o hitango jala yare. Siro yuadari ha. O hitanjang a tater lamp yi la jari. Shuadari ye lamaro. Biro gozi gansong tatare. Shuadari ha babyo dee in wine yaw dee ka. Jatango jibi.
อธิษฐานพี่นี่เด็กดอกลิ้มมาอุดรีลายาเร่ดอกลิ้มมาหาชวาดารีโกมีโนมีลงผิวมีเส้นผิวเน่เต้อันอ้อบุกเอาเน่จุ๊จุ๊ยจัดฉันเนี่ยนายอยู่จีมาชีรอบุดอลูพี่อะไรเด็กค่ะชวาดารีหาจัดฉันเนี่ยพี่ดูจีบีรอฮะเขาเด็กเหี้ยชวาโกมวยนี่เด็กมาเก่งสัวนายอยู่จีมาชีรอบุจุ๊มาพี่อูละนายอยู่กับตาจีโอมาจีนั่นลูเลี้ยพี่นั่งตัวร้า แต่จีมีชาเร่หนีมาเว้ทุสันสวาเปียวซงตัวบีโลแต่ยกก็อาวงอายันแต่แต่เนี่ยเปียวไรเด้เจียนลู่เรียเล่แต่จีอันนายยกมีเล่ชูเร่เจเร่เล่มีโอเกเร่นั่นเองนะก้ามาเลยซานเร่สก้าต้องสีดีเด้ตาจังแต่จีเดียวนักกันแข่งอาบีเตียชาราโลแต่ยกจะบอกเทียนเจปีจาเร่เปียวเตียเช่นอภิมองยิ่งตะคุมาโรผู้ชายหาชวาดารีโกติดใจจี แต่พี่งูอาจารย์ใจชาเลยมีเดปีเดียค่ะผู้ชายหาชวาดารีเย่เชก้าสก้าแต่เนโก้เจ้าใครไล่เย่สีรอยอันนี้ติดใจทั่วตัวเราเลยตัวเย่ละเทมาโร่เสวิมพายานี่ไม่มันในยุคลิตเดียวโอเควะสิทีนี้จะมาดูเย่ชนะยานี่ปีโร่สายเสียมาอุสายเย่ปลุกนักขัดสลันอาสาส่งเดินสักแค่เพียบไปสิอาสามาส่งใจน่าเสียนตู้ปริตติเดียวเช่นสีโก้เจสุติมาเลยสิ